ဘာသာရေးအဖွဲ့ဝင်များအားလုံးကိုမြန်မာနိုင်ငံရဲ့ဒီမိုကရေစီအစိုးရရဲ့ဥက္ကဋ္ဌဖြစ်သောမြန်မာနိုင်ငံရဲ့ဒီမိုကရေစီအစိုးရရဲ့ဥက္ကဋ္ဌဖြစ်သောမြန်မာနိုင်ငံရဲ့ဒီမိုကရေစီအစိုးရရဲ့ဥက္ကဋ္ဌဖြစ်သောမြန်မာနိုင်ငံရဲ့ဒီမိုကရေစီအစိုးရရဲ့ဥက္ကဋ္ဌဖြစ်သောမြန်မာနိုင်ငံရဲ့ဒီမိုကရေစီအစိုးရရဲ့ဥက္ကဋ္ဌဖြစ်သောမြန်မာနိုင်ငံရဲ့ဒီမို
ชนีบรมีสวตาดนาตอนนี้นะท่องอย่าชอบเซนนะครูยามาไว้ก็จะได้ไปเลยท่องต้องอย่าชิเซนนะครูกระทรวงลาซันสตองเย่เพราะนั้นนะท่องสักครูมีลาสักชาวยาจาดาบรินเน่ชนอมยาบูดาอีกวันต่อมูจินนะท่องชาวยาคนนั้นยี่บูดาเนี่ยทั้งมาพิษပူဇော်ခြင်းတမရန်ဒီနာဂကျောက်ဆရာတော်ဤသက်တော်54နှစ်ပြည့်ပူဇော်ခြင်းမင်္ဂလာအဖျားပြာနှင့်124ကျင်းမြောက်ကဆောင်လာပြည့်ဗုဒ္ဓနှင့်စုပေါင်းတော်လပယံခံရှင်ပြူဝဲနှင့်ဆယ်ရက်အထုတရားစကံပွဲကြီးဤရှိရက်မြောက်တော်နေ့ရှိရက်မြောက်တော်ညယနေ့ဘော၌တမရန်ဒီဘောဘောရိတ်တာចောင်းတိုက်ခြင်းများဤဥစီပရဏနာယကနိုင်ငံတော်မဟာကမ္မထာနာစရိယဓမ္မကထေကဘဟုဇနာဟိတတရာပြည်တွင်းဒီပသာဒနာပြုအကျော်ဓမ္မရဏိဆရာတော်ဘယာဤစီတင်ညွင်ကြဩဝါဒကိုခံယူကမောကုံမြို့မောကုံမြို့နယ်ဇိဝတိတိယကွယ်တိတိចောင်းတရတိတိတို့၌ဘရိယဘရိပသာဒနာသာဝနာဖြာတို့ကိုဂျိုသမယုတ်ဘွားများအားထုတ်လည်းရဲ့ရှိကြကုန်တော်နဂါရောရှင်တုံမြတ်တို့၏ဘုံရိတ်ကံရိတ်မေတ္တာရိတ်ဩဝါဒရိတ်တို့ကိုခံယူကမြို့မြို့ဖာရမေရပရွာမေရွာအံဖာနာယကလူချင်းမဲအံပေါင်းတို့နှင့်အလို့ရှင်လူမာတို့၏ပစ္စယနောကဟကိုခံယူကဝေယဝေသလူငယ်မောင်မယ်ပေါင်းတို့၏လောကဒါနကိုခံယူလည်းဒီကနေ့တနေ့သာအာယုံကံနေသွန်းချော်ရင်ရင်းနဲ့လျက်စင်မီဓမ္မဘုရားကုသိုလ်ရှင်များဖြစ်ကြသောပွဲလွန်တို့နှစ်ပတ်မိပါများနှင့်စေလုံးများအားရည်စူး၍ဥချေရှင်တော်ဧထွန်းဤမမအေးရင်မိသားစုအေဦးရဓမ္မရန်ဒီနာဂကျောက်ဆရာတော်ဖယားနှင့်ပြိတားများဖြစ်ကြတော့ဓမ္မရန်ဒီဓမ္မကတိကဆရာတော်ဥတ္တမစာရာဘိဝန္တာဥတ္တံတရာနှင့်ဥတ္တံတရာတို့အားဘုံတော်ပတံမရာဒိက္ခာတချင်းမင်္ဂလာနှင့်တဏိတာဆံကုသို့သောအလုတဏိတာဆံဃာသိန်းဓမ္မဘုရားဇန္နသိန်းကံတဆရာတော်၃ပါးအားချက်ကိုသိန်းဒိက္ခာရဆရာတော်တပါးနဲ့ဆယ်သိန်းကျပ်ဖြင့်၃ပါးသိန်း၃တဲ့စုစုပေါင်း56သိန်းကျပ်ဒီတို့ကိုစက္ကလူတန်းကြခြင်းဖြစ်ပါတယ်။နောတတပံဒေါသုတဉဏ်ဤကောင်းမှုရန်ကုန်အပွဲချုပ်ဓမ္မဗုဒ္ဓလူတော်ဝိစ္စတသိန်းကွယ်လမင်းဖြစ်တော်မိခင်ပါခင်ကျေးဇူးရှင်တို့နဲ့အတော်အမတော်အားရှိစိုးရဲ့ဥမ္မောင်းမောက်တော်ဆွေဆွေလက်သမီးကိုရန်နိုင်သောမတ္တန္တဟုမအင်းငိမ့်ဆန်မယမင်းမောင်မောင်မောင်ဝဲရေရှင်လက်သာမောင်ညာလင်းချက်မြေမောင်ဟန်စက်နိုင်ဆိုင်ဆိုင်ရတနာရွှေတိုင်းမိသားစုကောင်းမှုကြည်သာပေါ့တဝဲရက်မြောက်ပြင်းမန္တလေးဗုဒ္ဓနဲ့အတိုင်းမှာအစရိယဝိသာတဓမ္မဘုရားဝိပရာပင်အတွက်အလူတော်ဝိစ္စန္တသိန်းနှစ်ပမနှစ်ဖက်သောမိပါမြာဖြစ်ကြတော့ဖေဖေဦးကိုကွန်းမေမေတော်ညွန့်ခင်ဖေဖေဥညာန်တင်မေမေတော်ကြည်ရှိန်တို့အားအမှုထား၍ကိုဇော်ထက်အောင်မအောင်မာကျော်သာမောင်ရသာမင်းမောင်စီရန်မင်းမိသားစုကောင်းမှုမူဆယ်မြို့မှာဓမ္မဗုဒ္ဓလူတော်ဝိကျံငါသိဝယ်လန်လုံးမိဘနှစ်ပါးဥအောင်ကြည်တော်ခင်စိန်အမမတ်တိတိတင်တို့အားရှိစု၍ကိုအပ်ပြီးမဆန္နာထုတမေမယမေဟမလာမေဟမိတာစုတော်မြို့မရဓမ္မရဏိဆရာတော်ဘုရားမွေးနဲ့အလုတော်အတွက်ကြတတ်သိန်းဝေလန်တို့တော်မြတ်သွေးအထပြအာရှိစု၍ဥကြောင့်မောင်မိတာစုကောင်းအောင်ချမ်းသာခင်ဦးမြတ်ဝေပရာဝေပရိတာပင်အလုတော်ဝေကြတတ်သိန်းဓမ္မစာရိအဆောင်သောအခန်း၅မှစခန်းဝင်ယောဂီများလူတော်ဝဲဓမ္မရာလေးဆရာတော်ဖေရမွေးနဲ့အလူတော်ဝဲကြက်တသိန်း2000ကျပ်ဥမြင်ဦးတော်ဆန်းဆန်းထိတ်မိသားစုကောင်းမှုအနောက်ပိုင်းညောင်ပင်ကြီးရဓမ္မဘုရားလူတော်ဝဲကြက်တသိန်းကျပ်ဦးထေအောင်တော်ထေချင်း7 star မိသားစုကောင်းမှု1တိန်ဓမ္မဘုရားလူတော်ဝဲကြက်တသိန်းဦးတင်ချုပ်တော်မာလမိသားစုကောင်းမှုအောင်တိတ်တိရဓမ္မဘုရားလူတော်ဝဲကြက်တသိန်း
When she draws ye light, the mean that it went, my went, the ye light, that see the wind, me does a couple of mandalay new map. The map would have to do away, yet the thing out of the books, I got to ten, John James about it. He could have seen, call motion, Jimmy, I need that what. Shocky bound to the bound of our. To the nation, Jalay Jesus, I am the Yagara, Jaya, Yuichi, Landau, Dwe, the Yado. ပါတရားတော်ပါလေ။ဇာယာဝိသေသံဘုံတော်ပါ။အေတရားတော်ကြီးကိုမဟောကြားကြသည်မိမနာကြားကြသည်မိမာ။တရားပိုင်ရှင်ဖြစ်တော်မူသောဒုံလောကထွက်ထားတပည့်ညီမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအာနမောတတသုံးခြင်းဖြင့်ညီညာဖြာဖြာကရောလိုက်ကြပါအောင်ဆို။နမောတတ ဆရာတော်ဘုရားကြီးလိုတော်ကြာကျေးဇူးတော်ရှင်အကမဟာပဏိတမဂုတ်ဆရာတော်ဘုရားကြီးဥပန်နေတရားအတိုင်းဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရှင်းသာတိကုံတော်မူခဲ့သောမူလအနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြာဖြာရွတ်ပတ်ကုသိုလ်ပေးတရားပွဲဆက်လိုက်ကြရအောင် ကျော်ကျော်ပို့ကိုမြတ်တရားဟောကြရင်ကျော်ကျော်ပို့လို့ပြောတာသူတို့အခုကျော်နေတယ်ဟုတ်လားကံလန်းဆန်လန်းဆ
န်းလန်းလည်းမရှိဘူးလားရှိလားရှိပါတယ်အော်ယောဂီကအပယ်လေးဘုံရဲ့ယောဂီရဲ့ကာမတုက္ကတိစတ္တဘုံရဲ့ကယောဂီကာမတုက္ကတိစတ္တဘုံကယောဂီရဲ့အဲ့ဒါကံလန်းနေတယ်ဟုတ်တယ်နော်ဇန်တမထလောက်တာကယောဂီတွေဒါဇန်လန်းနေတယ်ဓမ္မဘုံ20ပေါ့ဟုတ်ရလားခန္ဓာညာရောက်လုံးလုံးမှာယောဂီတွေပါလန်းလို့လမ်းပနလန်းလို့ဒီနေရာမှာမြတ်စွာဘုရားရှင်ပွင့်တည်ဖြစ်စေမပွင့်တည်ဖြစ်စေကံလန်းဇန်လန်းကတော့မရှိဘူးလားရှိလားရှိပါတယ်ခင်ဗျာရှိတယ်เนาะဉာဏ်လန်းဆိုတာကဘယ်လိုပေါ်ထွန်းမှယောဂီတို့သိရတာเนาะဘုရားဘယ်လိုပေါ်ထွန်းမှသိရတာလဲဘုရားကံလန်းဆိုတာလဲဘုရားမပွင့်လဲရှိပါတယ်ဘုရားပွင့်လဲရှိပါတယ်ဇန်လန်းဆိုတာလဲဘုရားပွင့်လဲရှိပါတယ်ဘုရားမပွင့်လဲရှိပါဘာဖြစ်လို့ရှင်ဗျာတတ်ပြောရဲ့လားရအာလာယဥဒကကြည့်လေဒါဘုရားရဲ့ဆရာတွေပဲတိတ္တတမေတ္တာလောင်းလင်းမွေးတယ်မွေးတော့ဒေဝီလာရဲ့တိမ်မလောင်းလားလာလာမလောင်းပါဘူးရှစ်ကဘာ40နောက်ကဘာ40ဒါဇာပင်ရှင်နဲ့မြင်တာပဲဟုတ်တယ်နော်ဘုရားပွင့်လဲရှိတယ်ဘုရားမပွင့်လဲရှိတယ်ဒါတော့ပြောပြတာအဲဝေဒန္တရာမင်းကြီးကုသိုလ်ကောင်းမှုတော့ဘယ်ဘုရားကပေါ်ပါလားဟုတ်တယ်နော်ဒီနေရာမှာယောဂီတွေကံလန်းဇန်လန်းဆိုတာကကဗတရားဟုတ်တယ်နော်အားလုံးကံလန်းဇန်လန်းဆိုတာကဗတရားကဗတရားဆိုတော့ယောဂီတွေဖျားပွင့်လဲရှိဖျားမပွင့်လဲရှိအဲ့ဒီဉာဏ်လန်းကြတော့ဘယ်သူပေါ်ထွန်းမှရှိရလဲဖျားပေါ်ထွန်းမှရှိဒါကြောင့်ယောဂီတို့ကတော့မင်္ဂလာတော်ပါဠိတော်မှာမရိဒုပဒေတဝါဒောစပုပ္ပေစကတပုံညတာအတ္တသမံပဏိတိစအေတံမင်္ဂလာမௌတမံမင်္ဂလာတရားတော်မှာမြတ်စွာဘုရားရှင်မဟုတ်ခဲ့ဘူးလားဟောခဲ့လားဟုတ်ပါဘူး။ပဏိဒုပဒေတဝါဒောစဆိုတာဘာကိုပြောတာလဲ။ဟမ်တင်းတင်းလျောက်ပတ်တဲ့ရဟုတ်တယ်နော်။ဘာရက်တဲ့တင်းတင်းလျောက်ပတ်တဲ့ရပဋိဒုပဒေတဝါဒောစဥပ္ပကပုပ္ပေစကတာပုံညာတပုပ္ပေစကတာပုံညာတဆိုဘာပြောတာလဲရှင်ကပြုခဲ့မှုတဲ့ကုသိုလ်ကောင်းမှုယောဂီတို့ဥစဉ်တို့အတိတ်ကပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုအရှိန်ကြောင့်ဘုရားသာသနာနဲ့မသွဲဘူးလားသွဲပါဘူးဟုတ်တယ်နော်ဘုရားလည်းမရနိုင်ဘူးလားမရဘူးဟောနိုင်ပြောနိုင်တဲ့ဆရာကောင်းဓမ္မကောင်းနဲ့မသွဲဘူးလားသွဲပါဘူးတာနိုင်တဲ့ဉာဏ်သာမရှိဘူးလားသွဲပါဘူးအလာပါရဲ့အကျိုးကျေးဇူးပုပ္ပေသကတပုံညတာဟုတ်တယ်နော်အဲ့လိုပုပ္ပေသကတပုံညတာရှင်းကပြုခဲ့မှုတဲ့ကုသိုလ်ကောင်းမှုကြောင့်ပဋိဒုပဒေသဝါဒောစတင်းတင်းလျောက်ပတ်တဲ့အရက်မှာမနေအောင်လားနေရလားနေရပါဘူးခင်ဗျာရှင်းကပြုခဲ့မှုတဲ့ကုသိုလ်ကောင်းမှုကြောင့်တင်းတင်းလျောက်ပတ်တဲ့အရက်မှာလူမဖြစ်ရဘူးလားဖြစ်ရလားဖြစ်ရပါဘူးခင်ဗျာတရားနာနာလည်းမတွေ့ရဘူးလားဖြစ်ရပါဘူးရာတရားတန်ကယရနာ3ပါးထွင်းကားရအရက်ကိုရှိရအရက်ကိုယောဂီတင့်တင့်လျောက်ပတ်တဲ့အရန်လို့ပြောတာပဲယောဂီတို့ဒါကြောင့်မို့ရှေးကကုသိုလ်ကောင်းမှုဘလောက်ပင်ပြုခဲ့ဟုတ်တယ်နော်ဘလို့ပဲယရနာ3ပါးနဲ့တွေ့တင့်တင့်လျောက်ပတ်တဲ့အရက်မှာပဲယောဂီဘလောက်ပဲနေရအတ္တတမပဏိတိစမပြည့်စုံရင်ရပါမလားရပါဘူးအတ္တတမပဏိတိစဆိုတော့ဘာကိုပြောတာလဲမိမိကိုယ်ကိုကောင်းအောင်အားလုံးရမှာတင်းတင်းရမယ်စောင့်ရှောက်ရမယ်ဟုတ်ရလားရှိကပြုခဲ့ဦးတဲ့ကုသိုလ်ကောင်းမှုတွေဘလောက်ပဲပြည့်စုံနေနေယောဂီတွေဘလောက်ပဲတင်းတင်းလျောက်ပတ်တဲ့ရမ်းမှာပဲဘလောက်ပဲလူဖြစ်နေနေအရှင်ဒေဝရာကြီးရှိကပြုခဲ့ဦးတဲ့ကုသိုလ်ကောင်းမှုကြောင့်ဖျားနဲ့တွေ့တာပဲမျိုးမှာမျိုးကောင်းမျိုးတိုင်းရာအတာကြီးမျိုးဟုတ်တယ်နော်ဒါပေမဲ့ဘဒုကိုဘဒုထိမ့်သိမ့်မဆောင်ရှောက်နိုင်ဘူးလို့ဘုဘုဘိနေကြောင်းကဘာလို့ပဲမာတော့ဟဲ့မရဲပါဘူးဝိစီမှာပါတယ်မာတော့ဝိစီမှာပါဗျာကဲသူကယ်မှုတဲ့ကုသိုလ်ကောင်းမှုအရှင်ကြောင့်ဘုရားသာသနာနဲ့လည်းတွေ့ရဲ့လူနေဖြစ်တယ်ဟောနိုင်ကြောနိုင်တဲ့တိုက်ကဘုရားရှင်နဲ့လည်းတွေ့ရဲ့ထောင်နိုင်တဲ့ဉာဏ်သာလည်းရှိတယ်ဇံပင်ကြီးကြောင့်မှရထားတဲ့ပုဂ္ဂိုလ်ပဲဒါပေမဲ့ကိုယ့်ကိုမလုပ်တာဘူးရှားရှားမဖြစ်နိုင်နိုင်ဘူးမဆောင်ရှောက်နိုင်ဘူးဆိုရင်ပဲပြန်သွားကြမှာတော့သွားကြအောင်ပါလားသွားပါဦးဗျာ။ဟောမသွားတော့ပါဘယ်မှာပြောတာတော့ဟောဓမ္မယုံမှာပြောတာဟုတ်လားအိမ်မှာကြတော့
ူးစားရမှာပေါ့ဟုတ်လားမှန်ပါဗျာယောဂီပဲအဲ့တော့ဘလောက်ပဲကုသိုလ်ကောင်းမှုကြီးပြည့်စုံနေပါစေတဲ့အတိတ်ကကုသိုလ်ကောင်းမှုဘလောက်ပဲရှင်အားကောင်းတော့ဘလောက်ပဲဘုရားတရားတန်ခါယတနာ၃ပါးနဲ့ပဲတွေ့တွေ့ယောဂီတို့ရင်မကြင့်ကြံမှုမကြိုးကုပ်မှုမအားထုတ်ဘူးဆိုရင်ယောဂီတို့ရင်ကိုယ့်ကိုယ်ကိုမထိန်တိုင်နိုင်မှုမဆောင်းရှောက်နိုင်မဆောင်းရှောက်နိုင်ရင်ပဲပြန်ကြမှာပဲတော့ဘုရားဒါကိုပြောပြတာဟုတ်တယ်နော်ဒါကြောင့်ယောဂီတို့ရင်လှုပ်တဲ့နေရာမှာဗုဒ္ဓဘာသာလို့တော့ခံယူပါရဲ့ကံလန်းနဲ့အချိန်တွေမကုန်းနေဘူးလားကုန်းနေပါဘူးအလုံးနဲ့လို့ပြောတာမဟုတ်ဘူးနော်ဒါနာလေးနဲ့အချိန်ကုန်းနေတယ်သီလလေးနဲ့အချိန်ကုန်းနေတယ်ငါတို့ကမှဥပုပ်ကြောင့်သွားနေတယ်တဲ့ဟိုအိမ်သားကလည်းနဲ့ဥပုပ်ကြောင့်ခွင်းကြောင့်ပဲနဲ့တက်ထားမှတော့မပြေဘူးတဲ့မကောင်းတဲ့လူနဲ့တူတာကောင်းတဲ့လူနဲ့တူတာမဟုတ်ဘူးဟုတ်တယ်မဟုတ်လားကံလန်းကလည်းပဲသွားယောဂီတွေလူချမ်းသာလက်ချမ်းသာဖြစ်အောင်ကုသိုလ်ကောင်းမှုလုပ်ပါတယ်ကံလန်းနဲ့လည်းယောဂီတို့ရဲ့ခန္ဓာဗနပါပါပါလူချမ်းသာလဲခန္ဓာဗနပါပါပါလူချမ်းသာလဲခန္ဓာဗနပါပါပါယောဂီတို့ရဲ့ကံအပုံညာပြီးသင်္ခါရလုံပြန်တော်လဲပဲယောဂအပုံညာပြီးသင်္ခါရရဲ့အကျိုးပေးရင်ဘယ်မှာအကျိုးပေးမှာအပယ်လေးပါဟုတ်တယ်နော်ဘယ်မှာအကျိုးပေးမှာလဲယောဂီတို့အပယ်လေးပါသွားကျင်တယ်လားဟုတ်ပါဘူးဟောမသွားကျင်ဘာဖြစ်လို့မသွားကျင်တာဟောဆင်းရဲလူချမ်းသာလက်ချမ်းသာကြတော့ဟမ်အော်စင်ရဲတာပါပဲစင်ရဲတယ်လို့ပြောလို့ဘယ်မှာပြောတာလုံးလို့ဘာပြောပါ့မလဲဘာကိုပြန်ပြီးစဉ်းစားနော်ဟုတ်ရလားဆရာတော်ဘုရားကြီးပြောတယ်လို့ကဲယောဂီတို့ရေပွေကိုင်းရဲစားပြီးဝင်းလျှောသေးကြတယ်လားတည့်ရသည်မျိုးကောင်းမဲ့စားပြီးဝင်းလျှောသေးကြတယ်လားပြောဟမ်ဒါတဲ့အမေရမှာဟုတ်ဗျဟိုကတော့ကြမ်းကြမ်းတန်းတန်းနဲ့ဝေကရစားပြီးတော့ဝင်းလျှောသေးရမှာတရေတိကတော့မျိုးကောင်းစားပြီးချိုချိုလေးနဲ့ပါလို့ပါလို့ကဲဘယ်လိုသေးရှင်တော့ဘယ်လိုသေးပါ့မလဲပယ်လေးပါပဲယောဂီတို့ကစင်ရဲတယ်လို့ထင်တာဟုတ်တယ်နော်ညနေဆရာတော်လုံးမဒုဆက်ဆုပ်ဆရာဖတ်သုံးမကြတာတစ္စာအမှန်ဆက်ဆုပ်ဆရာသုံးမကြတာအမှန်ပါလားလို့မသိအောင်ပြောဖုံးထားတစ္စာယောဂီတို့တိတ်တုံကလုတ်ခဲ့တာလည်းဘယ်လိုလောက်ခဏလောလောခဲ့ဝိဇ္ဇာပစ္စယတင်္ခါရဟုတ်ကဲ့ဗာတင်္ခါရတွေလောက်ခဲ့တာဟုတ်ပါဘူးဗျာဝိဇ္ဇာတင်္ခါရပစ္စယလောက်ခဲ့တာဟုတ်တယ်နော်အနေသာပြီးတင်္ခါရပစ္စယယောဂီကဒီမှာခန္ဓာပဲခန္ဓာမှန်ရင်ဗာတစ္စဟုတ်ပါဘူးဗျာဟောယောဂီခန္ဓာမှန်ရင်ဗာတစ္စဟုတ်ပါဘူးဗျာဒါကြောင့်ဆရာတော်ကြီးကယောဂီမနက်ကဟောသွားတယ်ဗာဟောသွားတာအဲ့ဒါဟောသွားတာဟုတ်လားဟမ်ယောဂီတို့ဘာဖြစ်လို့တန်တရာရှည်ရတာတော့စဉ်းစားကြည့်နော်ယောဂီတို့ရဲ့တန်တရာရှည်လေးလေးဒုက္ခရှည်လေးလေးပဲတဲ့ဟုတ်ရလားဒါလည်းတော့တန်တရာရှည်လေးလေးဒုက္ခရှည်လေးလေးပဲယောဂီတို့ရဲ့ကဲဒီတန်တရာယောဂီတန်တရာတန်တရာဆိုတာဘာကိုပြောတာတော့โอนาเตฐัคคาฐัคคาဖြစ်တယ်အဲ့ဒီโอนาเตယောဂီတွေฐัคคาฐัคคาဖြစ်တဲ့အတွက်ဒုက္ခတွေလည်းฐัคคาฐัคคาမရောလားရလားမရပါဘူးဘာဖြစ်တင်္ခါရပဲလုံးလုံးအပုံညာဖြစ်တင်္ခါရပဲလုံးလုံးဇန်လမ်းပဲလုံးလုံးကံလမ်းပဲလုံးလုံးချိန်တဲ့လမ်းသွားယောဂီ30တပုံမှာယောဂီဘယ်ဘဝဘယ်ဘုံဘယ်ခန္ဓာပဲရရယောဂီတို့ရဲ့ဘာတစ္ဆာဘုရားတစ္ဆာအဲ့ဒါကယောဂေဘာတစ္ဆာပွားခဲ့တာဘုရားတစ္ဆာပွားခဲ့တာကစေကြောင့်တစ္ဆာကမှန်ဘုရားကစေကြောင့်တစ္ဆာကမှန်ဘုရားတိတ်တော့ဩငါတို့စင်ရဲ့ကြောင်းနေလုတ်ခဲ့တာပါလားလို့သိခဲ့လားမသိတာကဝိညာဉ်ဒီလုတ်ခဲ့တာကဝိညာဉ်ရလိုက်တာကခန္ဓာမနပါဘာတစ္ဆာလို့ဘုရားတစ္ဆာကိုယောဂီမတင်အော်ဒီကွာငါတို့တဲ့သူညတဲ့ตาရဲ့တိုက်ကလေးနဲ့ကားလေးနဲ့ယောဂီရဲ့စိတ်လေးနဲ့ရွှေလေးနဲ့ငွေလေးနဲ့ငါတို့နေရတယ်တဲ့လူဘဝကမှစင်ရဲနေတယ်တဲ့အော်တဲ့နတ်ပြည်ကဗေဒသာဝင်ကြီးပေါက်နေတာလို့ကြားတယ်တဲ့ငါတို့နတ်ပြည်တက်ပြီးတော့ကုသိုလ်ကောင်းမှုလေးလုပ်ရနတ်ပြည်တောင်းလိုက်အောင်ပါတဲ့နတ်ပြည်ဆိုတော့မြင်ဘူးလားမြင်ပါဘူးဗျာအော်အဲ့ဒါကြောင့်မို့မမြင်ဘူးပဲနဲ့တရားတွေဘာတွေမှာသွားတော့ဩနတ်ပြည်မှာနတ်သမီးတွေနဲ့ချမ်းရဲနတ်သမီးတွေပျော်ပျော်ပါးပါးဒါမျိုးတွေမမြင်ဘူးလားမြင်လားအဲ့ပကြီးကဘယ်လိုဆွဲထားလဲပကြီးဆရာလည်းမြင်ဘူးလားမြင်ဘူးဩဒါတော့ဆရာပါကြီးကပြောမြတ်တော့ရမ်းချင်းနဲ့မှန်းကြိုက်တယ်ဟ
ုတ်တယ်နော်ဘကြီးဇာကလည်းမလုပ်တော့ဘူးရဲကြီးယောဂီတို့ကလည်းမကြိုက်ဘာဖြစ်လို့လဲလုံးမလုံးကပြီးရမယ်လေဟုတ်တယ်မို့လားအော်လူပြည်ရမှာတဲ့နှစ်တရားတဲ့နေရာလေးတဲ့အမလေးတက်တရားမနေရမှုတရားတွေးရတဲ့ကိုကားတဲ့ဦးလေးစတုမာတဲ့နတ်ဘုံတောင်မှာတဲ့မလေးကိုကလေးနေရတယ်တဲ့ဦးလေးတောင်နေတောင်မှာဆိုရင်၃ကလေးနဲ့၆တန်းတဲ့နေတာမဟုတ်ဘူးတဲ့ကဲငါတို့ဒါနာလေးပြုလိုက်မှာဒီလာလေးစောက်ပြီးလိုက်အောင်မှာဘယ်ရောက်ဖို့ဘယ်လိုပါတောင်းလားတောင်းပါဘာတစ္စာပြန်ဘွားမူရိယာတစ္စာတော့ဒီလိုလောက်ခဲ့တဲ့လောက်တွေကတစ္စာသိပြီးလောက်တာလားမသိပဲလောက်တာလားသိပဲလောက်တာအာယောဂီတို့ရေဘယ်သူကတောင်းတာလဲတနာတနာကဘာလို့တောင်းလို့ကျန်တယ်ဒုပါဒံကတနာကတောင်းတာဒုပါဒံကတနာအာယောဂီတို့ပြုလုပ်လိုက်တာကတနာတော့တနာကအနုပုပါဒံကအရင်ဟုတ်တယ်နော်မရမနေကိုယောဂီမလုပ်နိုင်ဘူးလားလုပ်နိုင်လားမလုပ်ပါဘူးဗျာယောဂီတို့သူဘာတွေထက်ဆူထားတယ်ဟောတဏ္ဍာအရင်းနိုင်တာကဘာတစ္ဆာပြန်ဘွားမူရိယာတစ္ဆာတမူရိယာကသိတစ္ဆာကအတိတ်တုန်းကဘာတစ္ဆာဘွားခဲ့လားမူရိယာတစ္ဆာပစ္စုပ္ပန်မှာဘာတစ္ဆာရဘုရားတစ္ဆာပစ္စုပ္ပန်မှာဘာတစ္ဆာပြန်ဘွားမူရိယာတစ္ဆာဟောတယ်နောက်ကနာဘာတစ္ဆာပြန်ရဘုရားတစ္ဆာယောဂီတို့စဉ်းစားကြည့်တစ္ဆာမတိသေးသမျှကာလပတ်လုံးယောဂီတို့ကံလမ်းမဲလိုက်လိုက်ဇံလမ်းမဲလိုက်လိုက်ယောဂီတွေဘာလုပ်နေကြမှာလဲဘာလုပ်နေကြမှာလို့ယောဂီတွေအဲ့ဒါကြောင့်မို့ဒီစင်ရဲ့ဒုက္ခကိုယောဂီတို့ရေကိုယ့်အကိုပြန်ပြီးစဉ်းစားကြည့်ဒါမှမဟုတ်ဆရာပါကြီးကစင်ရဲ့ယောဂီတို့ရေတဏ္ဍာရှိလေးလေးဘာလုပ်တာလဲဒုက္ခရှိလေးလေးပဲအဲ့လိုဆိုယောဂီတဏ္ဍာယောဂီတွေပြတ်အောင်မလုပ်ရအောင်လားလုပ်ရမှာလားမပြန်မင်းစင်းရတန်တရာချင်းမဲ့တရားဘယ်နှပါသုံးပါပါအဲ့ဒါပါလေတော့တနာမာနဒိဋ္ဌိပါလေတော့ဟဲ့တနာမာနဒိဋ္ဌိအဲ့ဒါပပင်စတရားဘယ်နှပါတော့သုံးပါပါပပင်စတရားဘယ်နှပါတော့သုံးပါပါအော်ရောကျတနာရဲ့မာနရဲ့ဒိဋ္ဌိဒီပပင်စတရားကလည်းယောဂီတွေတစ္ဆာနဲ့ပြောဗာတစ္ဆာကြည်ကြည်ပြောပါအနေနဲ့မြောက်ပြီပါပေစာတရားတစ္ဆာနဲ့ပြောပါတစ္ဆာတစ္ဆာပါဘုရားဘုရားဇံမာအမလေးဒီတဲမှာဒီကတက်လာရတာကယောဂီတို့ရေတကယ်ယောဂီတို့ပြောရအောင်မယ်နော်တကယ်ကြောက်ခဲတော်တဲမှာခရေတိလွန့်ပြလိုက်တယ်လို့ပဲဗျာဒီကနုနုလေးရှိသေးတာဒီကဓမ္မရဏိပိဋကကအကုန်လုံးကြည့်လိုက်တာကတကယ်အရင်နေကြည့်တယ်ကြောက်ခဲကမှရေလုံးပြုတ်ရင်ပြော့ရင်ပြော့အောင်ပါဟုတ်လားဘာဖြစ်လို့ဆိုတော့တက်ကြည့်လေဒါဆရာတော်ဓမ္မရံဒီစထောင်တဲ့က25နဲ့ဆိုတဲ့အတိုင်းတာကြီးနဲ့လာမှမဟုတ်တာဟုတ်လားကျွတ်တော့ခုမှနုနုထွက်တဲ့ဓမ္မကိရိခာလေးရှိနေတာဟုတ်အဲ့ဒါကြောင့်မတက်တာတက်လာတာရင်းနေခုံနေဟုတ်လားဘယ်ဖို့ရှိရင်ဒီအဖြေရတော့ငါတော့ဒီလောက်ရင်မခုံဘူးဟုတ်တာဟုတ်တာပလင်ပေါ်ရောက်လို့ပြောရတာဟုတ်နော်ကဲယောဂီတွေတဏ္ဍာချဲ့မဲ့တရားဘယ်နှပါတော့ဘုရားပါဘုရားအဲ့ဒါကြောင့်တဏ္ဍာချဲ့တဲ့တရားတဏ္ဍာကလည်းယောဂီတို့ရဲ့ချဲ့ဒီပပယ်စတရားကလည်းယောဂီတို့ရဲ့ဘယ်နေရာမှာမှီပြီးတော့ချဲ့တာအခွင့်အာယတနာအပြင်အာယတနာဘုရားအခွင့်အာယတနာ6ပါပြောပါဦးယောဂီတို့ရဲ့အသွင်အာယရဏ6ပါးအပြင်အာယရဏကယောဂီဒီနေရာမှာယောဂီပြန်ပြီးကြည့်မယ်ဆိုရင်ပရိစ္ဆတ်သဘောပတ်လို့ရကြည့်ရင်သက္ကုံစပရိစ္ဆရူပိစ္ဆဥပိစ္ဆတိသက္ခုဝိညာဏတိဏ္ဍံတင်္ဂတိဖတ်တော်ဖတ္တပစ္စယဝေဒနာဝေဒနာပစ္စယသနာယောဂီဒီနေရာမှာအော်ယောဂီတို့ပြန်ပြီးတော့ကြည့်ကြည့်တဲ့နေရာမှာယောဂေသာအဘိဓမ္မာလို့ဟောဟောပရိစ္ဆေသမုပ္ပါဒ်လို့ဟောဟောယောဂေရဲ့မျက်စိနဲ့အစင်းနဲ့ပိုက်တိုက်ရင်မဆိုင်ပေါ်မှာမြင်ပါအဲ့ဒီမြင်စိတ်ကိုမြင်စိတ်ပါလားလို့ယောဂေရဲ့မကြည့်နိုင်ရင်မြင်တဲ့ပုံမှာလိုချင်တာကမြင်တဲ့ပုံမှာမကျင်တဲ့တာကဟောတာဟုတ်တယ်နော်ယောဂေရဲ့မြင်တဲ့ပုံမှာယောဂေရဲ့မြင်စိတ်ကိုမရှိနိုင်အဲ့မြင်တဲ့ပုံမှာတာယာရင်တဏ္ဍာဥပါဒံကပရိစ္ဆေသမုပ္ပါဒ်လေရဆက်တာပဲမြင်တဲ့စိတ်ပေါ်မှာမကျင်နဲ့ရင်ယောဂီတွေတောကပရိနိဗ္ဗာန်ဒုက္ခဒေါမနတဥပယတာယောဂီတွေဒီ၅၀လာလာပဲ
ဟုတ်တယ်နော်ယောဂီရဲ့ဒီသက္ကုံသပရိစ္ဆဝိပေသဥပ္ပစ္စရိသက္ကုဝိညာဏတိဏ္ဍတင်္ဂတိပတ္တောပတ္တပစ္စယဝေဒနာအဲ့နေရာမှာခန္ဓာပေါ်ရကိုမရှုနိုင်ရင်ယောဂီရဲ့ဥပ္ပခဝေဒနာလာဥပ္ပခဝေဒနာကိုမရှုနိုင်ရင်ပရိစ္ဆသဘောကဘယ်ပြားလဲမထင်ဟုတ်လားဟုတ်တယ်နော်အဝိဇ္ဇာဟုတ်ရဲ့လားယောဂီရဲ့စဉ်းစားကြည့်မကျင်နိုင်ရင်ဘယ်ကနေမှာကျင်နိုင်ရင်ဘယ်ကနေမှာဘယ်ရပါလဲဘယ်ရလဲကျင်တော့ကြောသာကြည်သည်ကြောင့်မလုံးရွယ်အိမ်မှာပြားပါသည်ဘယ်ရမှာမလဲချင်ပါဘူးဟုတ်ပါပြီเนาะဓမ္မယုံပေါ်မှာတော့မလဲချင်ဘူးအိမ်ရောက်ရင်တော့ကြည်ငါတရားသခန်းပွဲသွားတာဆယ်ရက်လေးသွားတာငါတရားသွားတာမဟုတ်ဘူးခုထားတဲ့နေရာမရှိဘူးဟုတ်လားတော့မသိဟာအိမ်မှာသာသမိပစ္စည်းဥစ္စာအကုန်လုံးမစွန့်ခဲ့ဘူးလားစွန့်ခဲ့လားစွန့်ခဲ့ပါဗျာအာစွန့်ခဲ့ဓမ္မယုံမှာယောဂီရဲ့တရားစခန်းလာဘာပါတော့ဘာပါတော့မပါတော့ဟုတ်ပြီယောဂီတွေပါတဲ့ဖဏတ်ကိုယောဂီတို့ရေငုံရတာယောဂီတွေပြောပါလေအကျိုးတွေချီထားကြကျန်တဲ့ယောဂီတွေမပြောင်းတော့ကိုယ်ပုံရယောဂီတွေပြောရတာအကြောင်းအရာမှာဆုံးမကတ်လဲကိုယ်လည်းမနာတာဘာလုပ်တာဟောဘာဖြစ်လို့ကြိုးချင်တာပါပါဘာဖြစ်လို့မှတ်တာကြောက်ပေါင်းဆုံးတော့ဘုရားအော်အိမ်မရောက်သေးဘူးနော်စိတ်ဓာတ်ရှိသေးတာဟုတ်တယ်နော်စေသာယောဂီတွေပရိသတ်သမုပ္ပါလဲတာများဟယ်လိုကလင်းကလင်းလူကြီးမင်းလို့တောက်နေမှာမဟုတ်ဘူးရုပ်ပြက်ဆိုဘုတ်ဝတ်ဆိုသွားတာပရိသတ်သမုပ္ပါလားဟုတ်တယ်နော်စဝိုင်းကြီးထောက်တာကစာပရိသတ်သမုပ္ပါရောပြီတော့ခုမြင်နေမြင်သိပေါ့မြင်စိတ်ပါလားလို့မရှိနိုင်မြင်တဲ့စိတ်ကိုမရှိလိုက်ရင်ဘာဖြစ်သွားပြီမဲသွားပါလားမဲသွားပြီဟုတ်တယ်နော်ရောပြီတော့မျက်စိဆိုတာဘာတရားအစင်းဆိုတာကရောရောပြီမျက်စိနဲ့အစင်းတွေကရောက်တယ်ရဟုတ်တယ်နော်ယောဂီတွေမြင်စိတ်ကလေးပေါ်လာတာကမြင်ပါဘူး။ဟောယောဂီတွေဒီညမှာပြန်ပြီးတော့ကြည့်။ဟုတ်တယ်နော်မျက်စိနဲ့အစင်းတွေကအကြောင်းမြင်စိတ်ကလေးပေါ်ရတာကအကျိုးအကြောင်းနဲ့အကျိုးဟောယောဂီမျက်စိနဲ့အစင်းတွေကယုတ်မြင်စိတ်ကလေးကအဲယောဂီတွေဘာနဲ့ပါပဲရှိရလဲ။ဘာနဲ့ပါပဲရှိရလဲ။ယောဂီ။ယောဂီတွေအဲ့ဒီမျက်စိရဲ့အစင်းရဲ့ကအကြောင်းအာယုံနဲ့ द्वार လို့ပြောတာ။အာယုံနဲ့ द्वार ကအကြောင်း။မြင်သိကလေးပေါ်တာကအကျိုး။ဘာလဲမှာအကြောင်းနဲ့အကျိုး။ယောဂီကဝိပဿနာမလုပ်ခင်နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်ဆိုတာပိုင်ပိုင်နိုင်နိုင်သိထားရအောင်။ဟုတ်တယ်နော်။ယုံနံသိတဲ့ဉာဏ်ယုံနံကိုပိုင်ပိုင်နိုင်နိုင်သိခိုင်းတာကယောဂီဒိဋ္ဌိဖြုတ်ပေးတာ။အကြောင်းကြောင့်အကျိုးဖြစ်တာပါလားလို့သိရတာကယောဂီဝိသိကိစ္စကိုဖြုတ်တာ။အာဝယောဂီဒိဋ္ဌိနဲ့ဝိသိကိစ္စကိုအမြင်စိတ်ကိုအော်မြင်စိတ်ကအော်ယုံနဲ့နာမလားအော်ကြောင်းနဲ့ကျိုးပါလားလို့ပိုင်ပိုင်နိုင်နိုင်သိမှယောဂီရဲ့မြင်စိတ်ကိုမြင်စိတ်မှန်းသိရင်ယောဂီရဲ့ဒိဋ္ဌိနဲ့ဝိသိကိစ္စတခါလဲမဆင်ဘူးလားဆင်လားဆင်ပါတယ်အဲ့တော့မျက်စိနဲ့အစင်းတွေကအကြောင်းမြင်စိတ်ကလေးပေါ်လာတာကအကျိုးမျက်စိနဲ့အစင်းတွေကယုတ်ယောဂီရဲ့မြင်စိတ်ကလေးကနာယောဂီရဲ့ငါမြင်တာဟုတ်ရဲ့လားဟုတ်ပါဘူးငါကြားလားဟုတ်ရဲ့လားဟုတ်ပါဘူးနာနာဟုတ်ရလားဟုတ်ပါဘူးငါစားတာဟုတ်ရလားဟုတ်ပါဘူးဘာလို့တော့စားစိတ်ပေါ်လို့စားဩယောဂီဩမြင်စိတ်ကလေးပါလားဟုတ်တယ်နော်ဩမြင်စိတ်ကလေးပါလားဩမြင်စိတ်ကလေးပါလားလို့ယောဂီနောက်ကဘာနဲ့လိုက်ရမှာလဲနာနာရမှာလို့ဉာဏ်နဲ့ဉာဏ်နဲ့ဆိုတာကယောဂီရှုဉာဏ်လောကီမက်ကင်ပွားမဲ့ဘဏ္ဍပါဟုတ်ပါဘူးတမာဒေတိကမြင်တာပမ္မံကံကံဘာလို့ပါလို့မြင်တာဟောငါမှခန္ဓာ၅ပါးပဲရှိတယ်ယုံနံ၅ပါးပဲရှိတယ်ဟောအကြောင်းကြောင့်အကျိုးပဲဖြစ်တာပါလားဆိုတော့ပမ္မံကံကံမမြင်အောင်လားမြင်ရမှာလားမြင်ရပါဘူးဒါပဲယောဂီတို့ရဲ့နန္တရားဘဏ္ဍပါမြင်ရ
ဇေတရားကသာ။ဉာဏ်တရား၄ပါးကဝေဒနာ၊ဒိဋ္ဌိ၊သင်္ခါရ၊ဝိညာဏ၊နတ္တယ။ဟုတ်တယ်နော်။ယောဂီတို့ရဲ့ဘောပတ်ကမျက်စိယောဂီတို့ရဲ့ဒါအစင်းဒါယုတ်တရားပဲ။ယုတ်ယုတ်ချင်းမျက်စိနဲ့အစင်းနဲ့တိုက်တိုက်ပြီးအတွက်ဉာဏ်စိတ်မပေါ်လားပေါ်လား။ဟုတ်ပါရဲ့။တိုင်လိုက်ပြီးတော့ကြားသိမပေါ်လားပေါ်လားဒေသနာအစင်ရယောဂီတွေဒါပြအောင်ပြောပေးတာနော်ဟုတ်တယ်မဟုတ်လားဒီနေရာမှာငါမြင်တာပါရဲ့လားပါပါငါကြားတာပါရဲ့လားပါပါဒါတွေပဲယုတ်နဲ့နာခန္ဓာ၅ပါးဟုတ်တယ်နော်ခန္ဓာ၅ပါးအချင်းချင်းလိုက်တော့ဘာလဲပါတော့ယုတ်နဲ့နာမယ်လို့ဒါလိုပိုင်းပိုင်းနဲ့မသိအောင်လားသိရမှာသိဖို့ရှာကယောဂီတွေနံပါတ်၁ပါတယ်လို့တမ္မာဒိဋ္ဌိတမ္မာကမှန်တယ်ဒေတိကမြင်လာမှန်မှန်ကန်ကန်မမြင်ဘူးလားမြင်မှာယောဂီကတော့မှန်မှန်ကန်ကန်မြင်တာဟုတ်ရလားဟုတ်ပါဘူးဟုတ်ဘူးလေယောဂီရောမှားတော့အမြင်နဲ့မြင်လာဟုတ်တယ်နော်မြင်တာမြင်စိတ်ပေါ်တာကိုမြင်စိတ်ပါလာလို့မတည်ဘူးငါမြင်နေငါကြားတယ်ငါနာနေငါစားတယ်ငါသိတယ်ငါခြံသွေးတယ်ယောဂီတွေဒါမျိုးတွေမလားနေဘူးလားလားနေပါလားလားနေတယ်အဲ့ဒါကြောင့်ယောဂီအမြင်မှန်လားအမြင်မှားလားမှန်ပါဘူးစားတာကမိတ်စားမြင်တာကအာဒိဋ္ဌိညသွားပြီမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိပြောကိုယ်ကလည်းပါတဲ့ပါခန္ဓာကိုခန္ဓာမှပိုင်ပိုင်နိုင်နိုင်မမြင်နိုင်ရင်ဗာဒိဋ္ဌိတွေတော့မိစ္ဆာဒိဋ္ဌိပါဗျာယောဂီတွေငါသားငါသမီးငါပြည့်စုံငါဥစ္စာလို့ယောဂီတွေမြင်ထားရင်ဗာဒိဋ္ဌိမိစ္ဆာဒိဋ္ဌိပါဗျာအတ္တဒိဋ္ဌိအတ္တဆွဲဆွဲတာလေငါသားငါသမီးငါပြည့်စုံငါဥစ္စာအဲ့ဒါအတ္တဒိဋ္ဌိဟုတ်တယ်နော်ငါခုံနေငါကျင်နေငါကြိုက်တယ်ငါခဲတယ်ဆိုတာတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိလို့ပဲပြောပြောမိစ္ဆာဒိဋ္ဌိလို့ပဲပြောပြောတက္ကာယဒိဋ္ဌိလို့ပဲပြောပြောဆရာတော်ကြီးကတော့ဒိဋ္ဌိဝိပန္နတာဒီပါပဲကွာတဲ့အခေါ်လေးနေတာကွဲသွားတယ်ဟုတ်တယ်နော်အတ္တဒိဋ္ဌိလို့ကလည်းအမြင်မှန်လားမြင်မှားလားမြင်မှားပါဘူးဟုတ်တယ်ငါတုံတယ်ငါကျင်တယ်ငါကြိုက်တယ်ငါခဲတယ်လို့ယူရလဲအမြင်မှန်လားအမြင်မှားလားမှန်ပါဘူးဒါပဲယောဂီရဲ့အခေါ်လေးနေတာကွဲသွားငါသားငါသမီးငါပြည့်စုံငါဥစ္စာဆိုအတ္တဒိဋ္ဌိအတ္တဆွဲနေသွားတာဟုတ်ငါထုံနေငါကျင်နေငါကြိုက်တယ်ငါခဲတယ်ဆိုတော့ယောဂီတွေထုံတာကျင်တာကြိုက်တာခဲတာကတက္ကရာငါထုံနေငါကျင်နေငါကြိုက်တယ်ငါခဲတယ်လို့ယူလိုက်တာကဒိဋ္ဌိတက္ကရာဒိဋ္ဌိဟုတ်တယ်နော်အဲ့ဒါတွေကိုယောဂီတွေအော်ဒီနေရာမှာယောဂီတွေပြန်ပြီးတော့ကြည့်ကိုယ့်အကောအော်ငါတော့ဒီလိုခန္ဓာညာရောက်တရားတွေမနာခင်တုန်းကငါမြင်နေငါကြားတယ်ငါနာနေငါစားတယ်ဟုတ်တယ်နော်အမြင်မှလားအမြင်မှလဲမြင်ပါလားမှားတာကမိစ္ဆာမြင်လိုက်တာကဒိဋ္ဌိမိစ္ဆာဒိဋ္ဌိအော်ခုကျတော့အဲ့လိုမဟုတ်တော့ဘူးလေ။အော်ရှိတာကအော်အာယုံနဲ့ ద్వార ကယုတ်တရားပဲ။အော်ဒီမြင်စိတ်ကလေးပေါ်တာကနန္တရား။အော်ယုတ်နဲ့နန္တ။အော်အကြောင်းကြောင့်အကျိုးဖြစ်တာပဲလို့ယောဂီတွေပိုင်ပိုင်နိုင်နိုင်မမြင်လိုက်ဘူးလားမြင်လိုက်လား။မြင်ပါပါ။ကံကံကံမမြင်လိုက်ဘူးလားမြင်လိုက်လား။မြင်ပါပါ။ကံကံသာကတမ။မြင်လိုက်တာကဒိဋ္ဌိ။တမ္မာဒိဋ္ဌိ။အော်ယောဂီတမ္မာဒိဋ္ဌိဖြစ်နေတဲ့အချိန်မိစ္ဆာဒိဋ္ဌိမဖြစ်ဘူး။မိစ္ဆာဒိဋ္ဌိဖြစ်နေချိန်ကတမ္မာဒိဋ္ဌိဖြစ်ဘူးဟုတ်တယ်မဟုတ်လားအဲ့နေရာမှာယောဂီတွေဒီနေရာမှာတမ္မာသင်္ကပ္ပယောဂီတွေဘာလဲတော့တမ္မာသင်္ကပ္ပတမ္မာကမင်္ဂလာသင်္ကပ္ပဘာလို့ဆုံးဖြတ်မှန်မှန်ကန်ကန်ဘာလို့တာဆုံးဖြတ်လိုက်မလို့ဆုံးဖြတ်အော်ဟုတ်ရဲ့လားရှုံးနဲ့နံခန္ဓာ၅ပါးအကြောင်းကျိုးတွေပဲအော်ဒါပဲအော်ဟုတ်ရဲ့လားဒီရှုံးနံလည်းအော်မမြဲဘူးယောဂီတွေဘယ်သူကဆုံးဖြတ်တာအတော်ကတော့မြဲတယ်မိစ္ဆာတင်ကပါဟုတ်တယ်နော်ခုကျတော့ပါတယ်မမငန်ငန်ဆုံးချက်လိုက်တော့တမ္မာတင်ကပါငါကတော့တော့မှားတော့ဆုံးချက်မှုကမိစ္ဆာတင်ကပါအဲကြောင့်ပညာမက္ကံဘဏပါဘာပါအဲကြောင့်တမ္မာဒိဋ္ဌိနဲ့တမ္မာတင်ကပါသူတို့နှစ်ယောက်တည်းနဲ့မမြင်နိုင်သေးဘူးတဲ့ဟုတ်တယ်နော်သူတို့နှစ်ယောက်တည်းနဲ့မမြင်နိုင်သေးဘူးတဲ့သူတို့ကိုထောက်ဖို့ပေးမဲ့ယောဂီတမ္မာဒိမက္ကံ၃ပါးရှိသေးတယ်တမ္မာဝါယမတမ္မာတမ္မာတမ္မာဝါယမဟုတ်တယ်နော်ဝါယမကဝရိယကိုပြောတာလုံးလားဝရိယကိုပြောတာမြတ်စွာဘုရားရှင်ကတမ္မာပဒံ၄ပါးနဲ့ပြန်ပြီးတော့ညှိတမ္မာပဒံ၄ပါးဆိုတာယောဂီတို့မဖြစ်သေးတဲ့အကုသိုလ်တွေကိုဟုတ်တယ်နော်ဖြစ်ပြီးသားအကုသိုလ်တွေကိုတဲ့ကြောင့်မဖြစ်သေးတဲ့ကုသိုလ်တွေကိုဖြစ်ပြီးသားကုသိုလ်တွေကိုလာပဲယောဂီတို့ရေမကောင်းတဲ့ချက်မကောင်းတဲ့ချက်မဖြစ်သေးတဲ့အကုသိုလ်တွေကိုဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေကိုဖြစ်ပြယောဂီမဖြစ်သေးတဲ့အကုသိုလ်တွေရှိလားဟာရှိရဲ့လေဟာဘာတော့ကြာနေပြီ
မဖြစ်သေးတဲ့အကုသိုလ်တွေရှိကြဖို့ကဲဘုရားပြည့်စုံအောင်လုပ်ဖို့လားဘုရားပြည့်စုံလားဘုရားပြန်ဖူးလားဘုရားပြန်သာတရားကံကြီးပါဘလို့လို့ဖူးတော့ဘုရားဘုရားမဖြစ်သေးတဲ့အကုသိုလ်တွေပဲလေအာရောက်ပြီဖြစ်ပြီးသားအကုသိုလ်တွေအကြောင်းမရှိဘူးလားရှိပါဗျာရှင်လည်းမတတ်ဖူးလားတော့ကမတတ်ဖူးနဲ့တော့သာဗန်လေးတရားလာနာပြီလားဟမ်ရောက်ပြီရောမဖြစ်သေးတဲ့အကုသိုလ်တွေရှိတယ်လို့ဖြစ်ပြီးသားအကုသိုလ်တွေလည်းရှိပါဗျာဖြစ်ပြီးသားအကုသိုလ်တွေတော့ဘာလို့မှဖားပြောင်းဟုတ်တယ်နော်မဖြစ်ဖြစ်ပြီးသားကုသိုလ်တွေကိုလည်းတိုးပွားအောင်တည်တတ်အောင်မဖြစ်သေးတဲ့ကုသိုလ်တွေကိုလည်းဖြစ်ရအောင်မလို့ရအောင်လားတော့မလားတော့ပါဟုတ်လားတမ်းမမှန်မှကန်ကန်ဝရိယမထားရအောင်လားထားရမှာပါရောကီတို့ရဲ့လုတ်ပြီးသားကုသိုလ်တွေလည်းရှိတယ်နော်ရှိပါဗျာမလုတ်ရသေးတဲ့ကုသိုလ်တွေလည်းရှိပါဗျာရောကီရဲ့သီလမသောက်နေဘူးလားမသောက်ပါဘူးဒါနမပြုတ်လို့ဘူးလားမပြုတ်ပါဘူးမေတ္တာပို့ရောကီပရိစိတ်မလုတ်ဘူးလားမလုတ်ပါဘူးရောကီတို့ဘာလေးပဲကြံနေရယောဂီမလောက်ဘူးတဲ့ကုသိုလ်ယောဂီဝိပဿနာကုသိုလ်ပဲကျန်တယ်။ကျန်တဲ့ကုသိုလ်တွေဘုရားဘာသာတွေမှာအကုန်လုံးမလောက်ဘူးလားလောက်ဘူးလား။ဟုတ်ပါဘူး။အဲဒီယောဂီတို့ရေသွားနေတာကံလန်းဇံလန်းနဲ့အချိန်မကုန်နဲ့။ဟုတ်တယ်နော်။ဉာဏ်လန်းကြီးရောက်အောင်မသွားရအောင်လားသွားရမှာလား။ဟုတ်ပါဘူး။အေးညတ်တို့ဉာဏ်လန်းကြီးရောက်အောင်သွားမယ်ပုံမှန်ဉာဏ်ရောက်မှာတော့။ဟုတ်ပါဘူး။ယောဂီတမ္မပဒ၄ပါးနဲ့မညှိအောင်လားညှိရမှာလား။ညှိရမှာ။အေးညှိကြည့်တဲ့အချိန်မှာရောက်ခဲ့တမ္မာဒတိနားလဲတော့တမ္မာမှန်မှန်ကန်ကန်ဒတိကြိုက်ရဘယ်ပေါ်မှာဒတိကြိုက်ရမလဲခန္ဓာပေါ်မှာဟောအရှုခံခန္ဓာပေါ်မှာမလို့ရမှာတော့အရှုခံခန္ဓာပေါ်မှာမလို့ရမှာတော့ဟုတ်ပြီအရှုခံခန္ဓာဆိုရောက်အထယ်ခန္ဓာကိုကြိုက်ရမှာလားသဘောခန္ဓာကိုကြိုက်ရမှာလားဟောရောက်ဒီအထယ်သည်သဘောသည်ဓမ္မတခန္ဓာဘယ်နှပါလေလေးချောင်းထောင်နေတယ်သူကဒီလိုထောင်တာကိုရအောင်ပြီးခေါခေါဖြစ်နေတယ်ဘယ်လိုထောင်ရမလဲပရမတ္ထခန္ဓာဘယ်နှပါ4ပါးအာပြောပါဦး6 6 7 8 9 10ပြောပါဦး6 6 7 8 9 10ရောပြီးရေရှင်မယပြောတော့ခန္ဓာ၅ပါးယုံနာ၅ပါးရှိဝမယပြောနေခုပရမတ်ကိုရှိဝမယပြောနေခုစိတ်စိတ်တည်းယုံနေပါတယ်သူကတော့နားရှုပ်လာပြီဗျာမျက်စိလဲလာပြီမရှုပ်ပါနဲ့မလဲပါနဲ့ဒီပရမတ္ထခန္ဓာဆိုတာကလည်းပဲယောဂီတို့ရဲ့ဟာရီခန္ဓာ၅ပါးတည်းကပဲသွားလာတယ်။ဟုတ်တယ်နော်။စိတ်ဆိုတာဝိညာဏခန္ဓာလေ။ဝေဒနာ၊တင်ညာ၊တင်္ခါရကစေတသိက်။ဟုတ်တယ်နော်။ရူပခန္ဓာကယောဂ။စေစေတသိက်ယောဂ။တခါလေယောဂ်တော့မြင်စိတ်လို့ပေါ်ရင်လဲစေစေတသိက်ယောဂ်။ကြားစိတ်လို့ပေါ်ရင်လဲစေစေတသိက်ယောဂ်။နာစိတ်လို့ပေါ်ရင်လဲစေစေတသိက်ယောဂ်။စိတ်လို့ပေါ်ရင်လဲစေစေတသိက်ယောဂ်။စိတ်လို့ပေါ်ရင်လဲပရမတ္ထခန္ဓာဟုတ်တယ်နော်ယောဂီတွေရှုတယ်ရှုတယ်ယောဂီတွေဉာဏ်ကြောင့်ပြန်ပြီးကြည့်ယောဂီဆရာတော်ဘုရားကဒါကြောင့်မို့ပြောတာယောဂီတစ္ဆာနဲ့36ချက်ထဲမှာသင်္ခတခေါ်မှာယောဂီတွေအဲ့ဒီစိတ်စေတသိက်ယုတ်ဟုတ်တယ်နော်ဘုရားနိဗ္ဗာန်မပါတယ်ဦးနော်ဒါလည်းတော့စိတ်စေတသိက်ယုတ်နိဗ္ဗာန်ထဲလိုက်မယ်ဆိုရင်တော့ပါတော့ပါတာပေါ့ဟုတ်တယ်နော်ဒီတကစိတ်စေတသိက်ယုတ်ကိုရင်ရှင်းမယ်စိတ်စေတသိက်ယုတ်ဆိုတာယောဂီတွေပရမတ်တော့ပရမတ်ပဲတဲ့ယောဂီတို့ဘယ်လိုပရမတ်တော့သင်္ခတပရမတ်ဘလိုပရမတ်တော့သင်္ခတပါဘလိုပရမတ်တော့သင်္ခတဆိုတာကအမြဲတမ်းပြုပြင်ပြောင်းလဲပျက်စီးနေတဲ့သဘောဟုတ်တယ်နော်အဲ့ဒါသင်္ခတအကြောင်းတရားလည်းကျင်းနေဘယ်အကြောင်းတရားမကျင်းတော့ကံစေဥဒ္ဓါအဲ့ဒါအကြောင်းတရား၄ပါးတော့ကမပြုပြင်ပေးနေဘူးလားပြုပြင်ပေးနေလားပြုပြင်ပေးပါဘူးပြုပြင်ပေးနေတယ်နော်အဲ့ဒါရောပြုပြင်ပေးနေဒီအတွက်သင်္ခတသဘောတရားတွေမဩနာသေးကင်းပြီလားကင်းပါဘူးမကင်းနေဘူးဟုတ်တယ်နော်အဲ့တော့ဘာပရမတ်တော့သင်္ခတာပရမတ်ဟုတ်နိဗ္ဗာန်ကကြတော့အတ္တင်္ခတာပရမတ်ဒါပေမဲ့ပရမတ်ကိုရှိဝမယ်ပရမတ်ကိုရှိဝမယ်ဆိုမယ်ရှိဝမယ်ပရမတ်ရှိရမရှိဝမယ်ပရမတ်ရှိလေဗျဟုတ်တယ်နော်ရှိဝမယ်ပရမတ်ကကျင်းနေတဲ့တဘောလေးကပရမတ်အဲတတိကတ်တဲ့တတိကတ်တဲ့အဲ့ပရမတ်တခန္ဓာပေါ်မှာတတိကတ်ရမှာဟုတ်တယ်နော်ဘယ်ခန္ဓာပေါ်မှာတတိကတ်ရမှာလို့ပရမတ်အဲယောဂအဲ့ပရမတ်တခန္ဓာပေါ်မှာတတိကတ်နေတဲ့အချိန်မှာယောဂီရောအချာပြန်ပြီးတော့စဉ်းစားကြည့်အဘောအကျဉ်းသူရှင်မင်းကွန်းဆရာတော်ဘယ်လိုက်ကဥပမာလေးပေးရင်နှမ်းနဲ့တတင်းတဲမှာနှမ်းချူတစ်စုပ်ထည့်လိုက်ဘယ်လိုလဲနှမ်းနဲ့တတင်းတဲမှာနှမ်းချူတစ်စုပ်ထည့်လိုက်ယောဂီမှွေလိုက်ပြီပေါ့ယောဂီတွေအဲ့တဲနှမ်းချူကြည့်တာမြင်ရလားမြင်ရောဗျာဒီနှမ်းနဲ့တတင်းတဲမှာနှမ်းချူမရှိဘူးလားရှိပါဗျာကြည့်မြင်ရလားမြင်ရပါဗျာတကယ်ကြည့်ရင်မြင်ရပါဗျာဒါပဲယောဂီတို့လည်းဒီတိုင်းပဲဒီအရှုခံပေါ်မှာရှုတယ်ဒီအရှုခံကလည်းဘယ်နှနေရာပေါ်မှာလဲ
600ဘုံပါညင်စိကြားစိနာစိစားစိညာနာကောင်းစိခရစ်တော်ကြံစိအရှုခံက600ပေါ်တယ်ဆိုပေမဲ့600ဘုံတိုင်ပေါ်မှာမဟုတ်ဘူးတစ်ခုချုပ်ပြီးမှတစ်ခုချုပ်ပြီးမှဘုရားဟဲ့ရောက်ကဲတစ်ခုချုပ်ပြီးမှဘာလုပ်မှာဘုရားတစ်ခုမပေါ်လားပေါ်မှာလားပေါ်ပါရဲ့အရှုခံ600ပေါ်တယ်ဆိုပေမဲ့600ဘုံတိုင်ပေါ်မှာမဟုတ်ဘူးတဲ့တစ်ခုချုပ်ပြီးမှဘာလုပ်မှာလို့အဲရောက်ကဲဒါဘယ်လန်းကိုတင်ပေးညာရာရေးချက်တော့တော့တွေ့ကံလန်းဆန္ဒညာဟုတ်တယ်နော်အဲ့တော့ကျောင်းဦးဇင်းတို့ဗုဒ္ဓသည်ပါရှင်လမ်းပြရှင်ကေတင်ရှင်မဟုတ်ဘူးနော်ဟုတ်တယ်နော်ယောဂီတို့ရဲ့ဖရာတိုင်းဖရာတိုင်းယောဂီတို့ချောကေတင်ရှင်ယူနေကေတင်ရှင်မဟုတ်ဘူးဦးဇင်းတို့ဗုဒ္ဓသည်လမ်းပြရှင်မကောင်းမှုအကုသိုလ်ဒုစရိုက်နဲ့လုပ်ရင်တော့ဟေးအပယ်လေးပါးပါမယ်ဒါနတိလလှုပ်ရှင်တော်ဟေးလူချမ်းသာနတ်ချမ်းသာဖြစ်မယ်ပရိသိတ်မေတ္တာပို့ရင်တော်ဟေးသံသမထတွေလှုပ်ရင်တော့မြမဘုံသွားမယ်ဟေးဒါပဲဟုတ်တယ်မို့လားခန္ဓာညာဝိပဿနာလှုပ်ရှင်တော်နိဗ္ဗာန်သွားမယ်ဟေးဒါပဲဟုတ်ရလားမှန်ပါပါယောဂီတွေຢາဟုလားကြားဘူးလားကြားပါပါမကြားဘူးရင်တော့စင့်ဝင်ရှိတော့တာပဲຢາဟုလားဘုရားနဲ့ပါတော့ပါပါအာဟာတော့လားပါပါဟောငါတာအဖေနိဗ္ဗာန်မျက်မှောက်ပြုပြီငါသားအဖေနဲ့နိဗ္ဗာန်ကိုစိုက်ခဲလို့ခေါ်သွားလို့ရလားရပါဘူးခင်ဗျာစဉ်းစားနော်ယောဂီကိုဖျားရှင်သွားပြီဘာလုပ်နေကြလဲတောင်းတာအာတောင်းတာတောင်းတာဟုတ်စုတောင်းတာဒါလေးစုတောင်းတာဟောနိဗ္ဗာန်နိဗ္ဗာန်ဆိုတာတောင်းရမယ့်အရာလားကျင့်ရမယ့်အရာလားယောဂီကမကျင်မဲနဲ့ပါလုံးတာ။အော်ကျိုးဆက်ဟောလို့ရပါလေနော်။ဟုတ်ပါပါ။ဟောဟုတ်ပြီ။ဟောဆက်ဟောရတော့ဆက်ဟောအောင်ပါ။ဘောမရဘူးဆိုစိတ်ယုံရှိတာဟုတ်ပြ။ဟုတ်တယ်မို့လား။ယောဂီရဲ့ဒီနေရာမှာပြန်ပြီးတော့ကြည့်တော့ညာဟုလားလဲ။သူ့အလိုကျင့်ပြီးတော့မလဲရအောင်လားလဲရလား။လဲရပါဗျာ။ဟောရတော်တရားအလောင်းပါရမီဘယ်လောက်ရှိခဲ့ရလဲ။ချစ်တဲ့နီလောင်းလေးရာကိုနိဗ္ဗာန်မျက်မှောက်ပြုပြီးကိုနဲ့လိုက်ခဲ့ပါကွာလို့ခေါ်သွားလို့ရတယ်။ဟုတ်ပါပါ။ဟောတရားလောင်းနဲ့တိတ်တတမင်းသားပါတော့။မင်းသား။ဟောမြတ်တို့ဖရာနဲ့ပါတော့။ဘုမာတကယ်အရင်ကြီးတွေတော့ဟုတ်ပါပါ။ခေါ်သွားလို့ရ။အဲ့တော့ဒဇင်းကြီးကိုခေါ်သွားလို့ရမယ်ညာချင်းနေတာ။သင်သား။ဟုတ်တယ်နော်။အပင်လေးပါးကြလွှဲရပါလို့ဤလူချမ်းသာနဲ့ချမ်းသာကြောင့်ဖြစ်ရပါလို့ဤအဆုံးစင်တော်ဘုရားနိုင်မဖို့နိဗ္ဗာန်တို့မလေရက်တို့တုံးနဲ့ရောက်ပါလို့ဤဟုတ်လားဟမ်ရောက်ရအောင်ပါပေါ့ကိုအိမ်ရှိမှလေမရှိတော့လာပြီးတော့တောင်းစားတဲ့ကလေးကလေးမလာဘူးလားလာလားလာပါဗျာဟာမရှိတော့တောင်းစားကိုကြီးရောမကြီးရောစားကြမရှိတော့နော်ကိုစားမရှိတော့တနာပါတနာပါဆိုတော့မထက်လိုက်ဘူးလားထက်လိုက်လားနောက်ရက်ရာမန်းပြီးတော့မလုပ်တာဟောလာတော့တောင်းတော့ရောက်ပြီတရက်မှဟုတ်တော့မလုပ်လာပြီဟောလိုက်ကန်းစိုးကိုမတည်ဘူးကွာဒါလေးတွေတောင်းသားလေးဟောတောင်းသားလေးဘဝတော့မရှိလို့တောင်းတယ်ရောက်ပြီတော့စားရမရှိဘူးလားရှိပါရဲ့ဝတ်ရမရှိဘူးလားရှိပါရဲ့နေရမရှိဘူးလားရှိပါရဲ့ရှိရတာလည်းဘုရင်သွားတောင်းတယ်အတောင်းရရင်ကိုမေးတယ်ဟာရည်တယ်ဟာပါဘာကိုဖြေရလဲတော့မေးရမှာစဉ်းစားလက်ပံဆိုတာတောင်းယူရမယ့်အရာမဟုတ်ဘူးကျင့်ယူရမယ့်အရာဒီရရှိယောဂီမတောင်းနဲ့လို့တော့မပြောပါဘူးတောင်းလဲတောင်းပါကျင့်လဲကျင့်ပါဟုတ်တယ်နော်ယောဂီတွေတောင်းလဲတောင်းကျင့်လဲကျင့်လည်းလည်းတောင်းလေးတွေတော့ရှော့ပေါ့ဗျာဟုတ်တယ်နော်အဲလက်တွေ့လက်တွေ့ခင်ဗျားတို့ကလက်တွေ့မှာကြိုက်တာဟုတ်ဗျာလက်တွေ့သမားတွေလက်တွေ့ကျင့်ကြည့်လားဟုတ်တယ်နော်အဲကြောင့်မယောဂီဒီညမှာပြန်ပြီးတော့ပတ္တမတ္ထခန္ဓာအားလည်းတော့ပတ္တမတ္ထခန္ဓာအဲ့ဒီပေါက်ပြန်နေတဲ့အဲ့ဒီတဘောတရားလေးပေါ်မှာယောဂီတို့ရဲ့တမ္မာဒတိမထားရအောင်လာထားရမှာလားထားရမှာပေါ့ဟုတ်တယ်မို့ဒါကြောင့်မလောကမှာဒတိမမှုဒတိငူရင်ငူတော့ဗျာဒီတော့မမြင်ဘူးလားမြင်လားအဲ့ခါကလေးယောဂီတို့ကောက်ကောက်ပြန်ပြန်သွေးလုံးနေများလေညနေကိုနဘာပြောသွားလိုက်တော့သိလားမသိပါဘူးဗျာသိလားသိပါဘူးကိုရှိချက်သွားလိုက်တာသိလိုက်လားမသိလိုက်ပါဘူးဗျာအော်မသိလိုက်
ဘာဖြစ်လို့မတည်ရတတိဘုံလို့ပါဗျာတတိဘုံလို့ပါဗျာအဲ့ဒါရောကပထမတ္တခန္ဓာပုံမှာပြောနေတာမဟုတ်သေးဘူးနော်ဒီအထေခန္ဓာကြီးတောင်မှတတိမမူရင်ဘုံလို့ပါဗျာဘုံလို့ပြောပြတာအဲကျုပ်ကလည်းပြောရအောင်ပါပြောအောင်ပါဆိုတော့အခုမုံရအကြောင်းသားအကြောင်းပဲပြောပါပါ။အဲ့တော့တရားအကြောင်းသားအကြောင်းကိုပြောပါဦး။အဲကတော့အကြောင်းပါဆိုဆုံးကထွက်တာကိုဒါလွန်ခဲ့တဲ့5နှစ်လောက်ကကျွန်တော်အကြောင်းကပုဂ္ဂိုလ်တော်တဲ့ပုဂ္ဂိုလ်တော်ပုဂ္ဂိုလ်တော်ဘုန်းကြီးအကြောင်းသားနည်းနည်းကြောက်တော့လဲဆုံးကချဲရဆွင့်ကြိုရအဲစင်တိုင်းလောက်ကြောက်တော့လဲပြည့်ပြောမျိုးတဲ့ဆွင့်ကြိုက်သွားယူရပေါ့ဗျာ။သူကတယောက်တည်းလောရတာဟုတ်တန်တာ20အစိမ့်စာ။အဲ့လိုလောခြင်းကတနေ့ကျတော့ရောက်ကြတဲ့လို့ဝါရင်းမိုးလေရတဲ့တဖောင်းဖောင်းနဲ့ကြက်အဲ့ဒါချေရကုန်းကြီးက5ပါးဆုံးကကြရတာဆွန်းတော်ပြောအော်တဲ့ကလေးက1ယောက်ဆွန်းကြိုက်ကိုင်းတဲ့ကျောင်းသားက2ယောက်အားလုံးကမနေရတော့ဆွန်းပါဘူး12ယောက်တင်ချာပါရကူရင်းအဝယ်ပြေးအမရောက်ပြီတို့ကြောင်တာကြောင်တာအမြဲတမ်းဒီလိုဥစ္စာကမိုးကြရင်ဆုံးကမထွက်ဘူးမိုးကုတ်လိုများမိုးကြလို့ဆုံးကမထွက်ငါ့အောင်ရှင်းပါအဲ့မှာဆုံးကထွက်တာပေါ့ဆုံးကထွက်တော့အဲ့မှာမိုးလေးကပေါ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 နဲ့ကြက်ကြက်တော့မင်းသားကလည်းသူကစိတ်ကူးလေးရင်းလာတာနဲ့သူကလည်းရှေ့ကကလေးကလည်းဆုံးတော်ပြုတ်អော်လာသူမကြောက်ဘုံကြီးကိုပါကြောင်တာ3ယောက်သူမမြင်စိတ်ကူးရင်ပြီးတော့စေးတာဆုံးတော်ပြုတ်អော်တာမကြရင်လည်းရိုးရိုးတည်လို့ဆက်နဲ့ဆိုင်ကစုံတော်သေးတယ်နော်ဗတိဆိုင်ကအဲ့ဒီဆိုင်ကတော့မကြားတာပြတော့အော်တဝက်လောက်ဆိုရင်ဆွမ်းကကြိုးရတာဟုတ်ဆွမ်းနေရပြည့်နေပြီအရေကဲမုံကြီးတွေနဲ့ထည့်ပြတော့လာကြိုးလာကြိုးတော့ကြောက်ပြန်ရောက်တာအော်ဘယ်နဲ့ဒုတိယနေရာမှာကြိုးမလားပထမပထမနေရာမတွေ့တာဟုတ်ဒုတိယနေရာလည်းမတွေ့မတွေ့တော့မှဒုက္ခတွေရောက်ဆွမ်းကလည်းထည့်နေရာကမရှိဘူးဟိုကလည်းတိတ်တိတ်ကြီးထည့်ကြတော့ကြိုးကပြတ်တော့မှပြန်လဲမင်းကအဲ့အချိန်မှာရောက်ကြည့်ရောကြောက်ရောက်တော့ဆွမ်းကြောက်မုံကြီးအဲ့ပါဥဒေဆိုတယ်ဥဒေဆိုတယ်ဒီကနေ့ကိုတော်လေးဘာလို့ဆွမ်းကမကြောက်အာကြွပါလေဟာပေါ့ဘာရှိတယ်မြေတာပို့ပြီးကြွလာပဲပေါ့အဲ့လိုဆိုဒီကိုတော်လေးတဲ့ပဲလမ်းကကြွတယ်မတည်ဘူးလေဒီကောင်မတွေ့ဘူးတဲ့ကျန်တဲ့ကိုတော်လေးចောင်းသားလေးသူ့အကုန်မြင်တယ်နော်သူကမလုံးတာတော့မတွေ့ဘူးမမြင်ဘူးတိတ်မမူတော့တိတ်ကြီးဘူးမလုံးတဲ့လေဖုန်းကြီးမမြင်ဘူးဟာပါတော့ကြာရေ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 ပို့နေကြတယ်ဖုန်းကြီးမမြင်ဖုန်းကြီးမမြင်သူကဖုန်းကြီးကိုမမြင်တဲ့အကြောင်းပြောနေတာလေကူချောင်းပြောနေတာပေါ့ဘူးလေဘယ်လိုလဲမမူဘူးမနေကျွန်တော်ကဘူးလဲဆိုရင်တွေ့ဒါကြောင့်မို့လဲကိုတော်လေးတို့ချစ်ခဲတို့ကထွက်ချင်တာ哦ဗျာမနေ့ကရောက်တော့မသေးဘူးတခိုင်းဦးနိုင်ဦးကဦးစင်းနဲ့ day 1 day 2 day 3 day 4 ကိုကနားမလည်ဘူးလားကိုကျွန်တော် day 5 ဟာကိုက day 5ကိုဘာတွေပြောနေလဲပေါ့ဟုတ်ဘူးတဲ့ကိုက day 1 day 2 day 3လုံးပုံတော့လားအောက်လားသူတို့တို့ကဒီလေကျွတ်တော့မမဲ့ဘူးနော်သူတို့တို့မဲ့ပေးတာဒီဝရကဘာလုပ်တာဟမ်တော့တာရနာဖြတ်တာယောဂီတို့ရေဒီမြန်မာပြန်ပြီးတော့ကြည့်နော်တတိမမူဘာကူလဲတော့နော်အတော့မတ်တာခံလာတယ်သွားကြအောင်တို့ဟုတ်တယ်နော်ကြာကျွတ်တို့လည်းကူလေရောက်တော့မယ်ယောဂီတို့ဒီနေရာမှာတတိတမ္မာတတိဘာလဲတော့တမ္မာတတိအဲ့ဒီတမ္မာတတိကယောဂအဲ့ဒီပရမတ်တင်ခတပရမတ်ပြုပြင်ပြောင်းလဲနေတဲ့သဘောတရားအဲ့ဒီခန္ဓာလေးပေါ်မှာဘာလဲကတ်ထားမှာတော့တတိတမ္မာမမန်ကံကံတတိမတရားဟုလားကာယမလားအဲ့ဒါကိုတမ္မာတတိတတိတော့တတိပဲနော်အထင်ခန္ဓာပေါ်မှာကတ်တဲ့တတိရှိတယ်ပရမတ်တခန္ဓာပေါ်မှာကတ်တဲ့တတိရှိတယ်ဟုတ်တယ်နော်ဒီနေရာမှာယောဂီကခန္ဓာညာရဝိပဿနာလုပ်မယ်ဆိုတော့ပရမတ္ထခန္ဓာရပြုတ်ပြင်းပြောင်းလဲပေါက်ပြန်ပျက်စီးနေတဲ့သဘောတရားပေါ်မှာတမ္မာတတိမထားရောက်လာတာပါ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 နံပါတ်3ကတမ္မာတမာတိတမာတမာတိဆိုယောဂီတမထကိုပြောတာဒါပေမဲ့တမထတော့တမထပဲနော်သူကဘယ်လိုလက်အောက်ခံတမထညာပညာလက်အောက်ခံတမထဟုတ်တယ်နော်ဘာလက်အောက်ခံတမထလို့ညာယောဂီရောဩတမထကအနေသာဘိသင်္ခါရကဘုဒ္ဓလျောက်ခန္ဓာမထဝိညာဉ်ယောဂီရောတမထချင်းတူတူပါပဲကွာလို့တချို့ကနှုတ်တိတ်တာတမထိုင်းမတူဘူးပြဟုတ်တယ်နော်ဒီတမထကအနေသာဘိသင်္ခါရကအဝိဇ္ဇာလက်အောက်ခံအဲ့ဒီတမထကပညာလက်အောက်ခံဟုတ်ရလားဒ
ယောဂီဒီနေရာမှာယောဂီနားလေသဘောပေါက်တဲ့ခါတည်းပြောပြတာနော်ပုံစံညင်းတော့တူတူပဲညဆွမ်းဆန်တဲ့ချက်ချီရောနေဘလို့ရောချက်တော့ရောကန်းနေတော့ဘာလုပ်မှာလဲနားပဲရှင်းရှင်းလေးပဲဟုတ်တယ်နော်ကန်းနေတော့ရောချက်မှာပဲညင်းနေရင်တော့ချက်ပါဗျာအဲတမထိုင်းတူတူပဲကျွန်တော်လက်မခံနိုင်ဘူးဒါကဝိဇ္ဇာလောကအနိစ္စာပြီးသင်္ခါရသူသက်တမထပဲဒီတမထကပညာလောကဆွမ်းဆန်တဲ့ချက်ချီလာမရောနေမရဘူးဟုတ်တယ်နော်ပုံစံရတော့မတူလားတူလားတူပါရဲ့ဆန်ကဖြူရဲ့ကြက်ချီရမဲတယ်ဗျတူကယောဂီတွေတန်တရာလည်းမဲ့တမထဒါကတန်တရာဖြစ်မဲ့တမထတူကဘယ်လိုလောက်ခန္ဓာလောက်လောက်တာပညာဟုတ်တယ်နော်ယောဂီပညာလောက်ခန္ဓာလောက်လောက်ဘူးလားလောက်လောက်လားတူပါရဲ့တမတမတဟုတ်တယ်နော်ယောဂီရိုးရဲ့စိတ်ကလေးဘယ်မှမပြန့်လွင့်ရအောင်အရှုခံပေါ်တဲ့နေရာမှာနောက်တာဘာနဲ့လိုက်ရမှာလဲစိတ်ကလေးကအနေစာတိလိုက်တာကတိသွားတာကမူရိယဘာတရားပပင်စာတရားဘာတရားလဲနော်ပပင်စာတရားဒီနေရာမှာယောဂီတို့ရဲ့ကိုယ်ကခန္ဓာရဲ့အကြောင်းကောင်းကောင်းမတည်မဲ့နဲ့ဘယ်သူတောင်တိရောက်မှနိဗ္ဗာန်မရောက်ဘူးဟဲ့ဆိုလက်ခံပြီလားလက်ခံပါဘူးအဲတော့တန်တရာကိုချက်မှလည်းအဲ့ဒီ600ရာကပဲတန်တရာကိုဖြတ်မှကလည်းအဲ့ဒီ600ရာကပဲဖြတ်မှပဲဟုတ်ရဲ့လားပြန်ပြောမယ်နော်အဘိုးချဲ့ထွင်စေတတ်သောတရားတွေမလုပ်နိုင်ဖြစ်ပေါ်လာအဲ့လိုမဖြစ်ပေါ်အောင်ကိုကခန္ဓာပေါ်ရာကိုနောက်ကဘာနဲ့လိုက်မှာတော့ဉာဏ်နဲ့လိုက်ပါဗျာဘာနဲ့လိုက်မှာတော့ဉာဏ်နဲ့လိုက်ပါဗျာဉာဏ်နဲ့မလဲအောင်လဲရမှာလားလဲရပါဗျာအဲ့လိုဉာဏ်နဲ့လိုက်တဲ့အတွက်ဒီပပင်စာတရားယောဂီတွေလာနိုင်တယ်လားလာနိုင်ပါဗျာပပင်စာတရားဘယ်နှပါသုံးပါပါပါတဏ္ဍာမာနာဒိဋ္ဌိပြောပါဒိဋ္ဌိဆိုတာယောဂီတို့ရဲ့တဏှာတော့တဏှာပဲเนาะတမဏာကဒီတဏှာကယောဂီဒိဋ္ဌိနဲ့ရှင်တဲ့တဏှာဒါလည်းရှင်တဲ့တဏှာဒိဋ္ဌိနဲ့ရှင်တဲ့တဏှာယောဂီရဲ့ဒိဋ္ဌိနဲ့မရှင်တဲ့တဏှာလည်းရှိသေးတယ်အပေကိုဆွဲချမဲ့တဏှာရှိတယ်အပေကိုဆွဲမချတဲ့တဏှာရှိတယ်အဲ့ဒီဒိဋ္ဌိနဲ့ရှင်တဲ့တဏှာကအပေကိုဆွဲချတဏှာဆိုတာကလေးမဲ့လေးကိုရမှယောဂီတို့ရဲ့တဏှာကသေးတာဟုတ်ဗျာသောတပတိမနဲ့တရားမဲ့တဏှာတကရကမိမနဲ့တရားမဲ့တဏှာအနာဂမိမနဲ့တရားမဲ့တဏှာအရတမနဲ့တရားမဲ့တဏှာယောဂီတဏှာကလိမ့်မဲ့လေးဖို့နဲ့မှယောဂီတဏှာကပြပိုင်ပြတာဟုတ်တယ်နော်ဒါကြောင့်ယောဂီဘယ်သူနဲ့ရှင်တဲ့တဏှာယောဂီတဏှာမာနဒိဋ္ဌိအာတဏှာတမဲ့ဆိုတဏှာတရဟန္တာဖြစ်တော့မှလားတချို့ဒါမျိုးရှိသေးတာတဏှာကိုတောက်နဲ့ယောဂီရဲ့ဒိဋ္ဌိနဲ့ရှင်တာတဲ့တဏှာတောက်နဲ့ဘယ်ရန်တာဖြစ်သေးမှာလို့အရတမဲ့နဲ့တမယန္တာဖြစ်တာဟုတ်ဟုတ်ရလားအဲဒါဒိဋ္ဌိနဲ့ရှင်တဲ့တဏှာဒိဋ္ဌိနဲ့ရှင်တဲ့မာနဟုတ်တယ်နော်ယောဂီမာနကလည်းယောဂီရဲ့ဒိဋ္ဌိနဲ့ရှင်တဲ့မာနနော်သူကလည်းနာဂမိမဲ့ရမှာယောဂီရဲ့ပြည့်ကျင်လေယန္တိ60ယောဂီရဲ့ဒီတရားလေးယောဂီရဲ့ဒါနာလည်းနာမှုပါတယ်ဟုတ်တယ်နော်ရှင်ခေမကတော့လေယန္တိ60ဟုတ်တယ်မို့လားငါရှိသေးလားမေးတာအနာဂတ်ကြီးပဲညငါတော့မရှိပြင်မြငါလုံလုံတော့ကျန်သေးတယ်ဒိဋ္ဌိငါမရှိပြင်မြဘာငါလေးကျန်အဲဒါကိုပြောပြဟုတ်တယ်နော်ဒိဋ္ဌိငါမရှိပြင်နဲ့ဘာငါလေးကျန်တယ်အဲတော့ဒိဋ္ဌိနဲ့ရှင်တဲ့တဏ္ဍဒိဋ္ဌိနဲ့ရှင်တဲ့မာနပြောပါဦးဒိဋ္ဌိနဲ့ရှင်တဲ့တဏ္ဍဒိဋ္ဌိနဲ့ရှင်တဲ့မာနရောက်ပြီဒါကိုပိုင်ပိုင်လိုက်လည်းမသိထားဘူးလားသိထားတယ်ပြန်ပြီးစဉ်းစားကြည့်။ဟုတ်တယ်เนาะ။အဲတော့ကိုကဒိဋ္ဌိကိုတက်တက်ရင်ဒီတဏှာကတွဲပြီးတော့မပါဘူးလားပါမလား။ပါပါဘူး။ဒိဋ္ဌိကိုတက်ရင်ဒီမာနတွဲပြီးမပါဘူးလားပါမလား။ပါပါဘူး။အေးအဲ့ဒီတွဲလုံးတွဲလုံးဆိုတာဒါကိုတက်ရတာ။ဟုတ်တယ်เนาะ။ကိုတော်ကြီးပါလေပြောနေရတော့မသိဘူးပေါ့။ဟုတ်တယ်เนาะ။ကျုပ်ကဘာမှမပြောတတ်ပါဘူး။ဘာပရိယက်ကလည်းဘာမှခြေကမရှိပါဘူး။ဟုတ်လား။ဇာတော့တပည့်တွေတည်းမှာအတော်ဆုံးအတော်ဆုံးလို့စတင်တိုက်မသွားလို့အတော်ဆုံးလို့ပြောတာ။ဘာပရိယခြေကမှမရှိပါဘူး။ဟုတ်တယ်နော်။တော်အတွက်ပြောခက်တယ်လို့တော့မပြောပါနဲ့။တဘောတက်တက်လေးတွေခေါ်ပြီ။ယောဂီတို့ဒီနေရာမှာပြန်ပြီးကြည့်ပါနော်။ဒါဥစဉ်ဒါအမှန်တမ်းပြောပြတာပါ။ဥစဉ်ဒါခုမှ9ဝါပဲရှိပါသေးတယ်။ဒါ2ဝါကစခေါ်တာ။ဒါ9နှစ်ရှိပြီဘုက္ကပလင်ကြီးကိုခေါ်ခြင်းနေတာခုမှခေါ်ရတာ။လုံးတာရှိပြီဆရာတော်ကချပြီးတော့လွဲလွဲသွားတာမခေါ်ရ
ဒီတခါတော့အားရပါရပေါ့ဟောရအောင်ပါเออนายแล้วทีเนี่ยฮ้อลงอย่างนะเอามาฮ้อบ่าวยาก็จะต้องเนี่ยตะนะเนี่ยฮ้อบ่าวเนี่ยแต่กูอ่ะแล้วกูไม่กล้าย่อกี้กันอ่ะอุเซนโนซาดาเจ้ามาดีใจมั้ยป่ะเนาะดาวยาวะซะลงชิ้นเนี่ยดาวกวนนี้เนี่ย6หลักณีได้ป่ะเนาะพ่อนี่อุเอยตริยาก็เนี่ยป่ะเอ้กวนนี้ยันบัวก็วันนี้ดิทิ้งได้อ่ะล่ะรวยอูกวนนี้บัวก็ตะตาเลยကြောင်းမှလည်းဝေယဝဒလုံးမဲ့တော့မရှိဘူး။ကျန်တာကြီးကတက်ကြီးချက်တွေကြီးပဲတမဘုရားသူကအဲ့လိုဆိုရင်မတက်သေးပါဘူး။ဒီတိုင်းရောပေါ့နော်။အမှန်နေလိုက်တာအိမ်မှာဝါရင်း3လရဲ့ပြာတို့ကြမှာအပြာတို့လာပြင်မင်းများနဲ့အမှန်ကျောကဒုတိယမင်းသား။ဒုတိယအချိန်မှာယဟန်ဖြစ်တာပေါ့နော်။အဲ့ဖြစ်တာပြောင်းမယ်။ကျွန်မလည်းကျောကဆိုင်းတာမကောင်းတာ200လက်။ဆိုင်းတာမကောင်းတာ200လက်။ကမဝါရွတ်တာလည်းနှစ်ခါပြန်ရွတ်တာပဲအိမ်မှာ။ကမွာပြက်တာဟုတ်အဲ့တော့ဒီကမုန်းကောက်ကဥမင်းတပါဗာမသိပဲနဲ့ဥစဉ်ကအရင်ရွေးရတဲ့ခါကျတော့တက်ချလာတက်ချကမွာပြက်ရောအာပြက်သွားတော့ရောကေတော့ဒီတိုင်းနောက်တခါပြန်ရွေးရတာဟုတ်အနောက်ပိုင်းရဟန်းတခါလည်းနှစ်ယောက်ရဟန်းကနှစ်ယောက်တည်းထင်တော့မကြီးနဲ့နော်တစ်ယောက်ကတော့တပားလို့လို့ညက်ထည့်ပေးတာအဲ့တော့ငါတော့ဗာတိမှာလုံးကိုကအထင်ကြီးတာပေါ့တခါပါပဲမိတ်ဆက်ပေးဘူးကလေကိုရွာရယ်တရားစကားဝင်တော့မောမနေတာပေါ့ဒါကျုပ်ယဟန်မာကြီးအဲ့တော့ကိုကဘာလို့ကြွားချင်တာဟုတ်ကိုယဟန်မာကြီးပေါ့အဲ့လိုနဲ့နောက်တခါတခါမှမဆက်ရတော့ဘူးဘာဖြစ်လို့လဲသူတို့ကတခါလေးတခါမှမဟုတ်တာဟုတ်အဲ့ဒါကိုကိုကตบอมาบ่ไอ้ฉันหนูเลยล่ะโหไอ้ตรงอ่ะยัดตาเลยเว้ยสิยัดบ่ไม่ตีเลยปะสั่นชี้แกลูกกั่นไถ่ปู่กูอหุจี้เฉินเลยล่ะอะมายะหันตะคาเลยหันตะคาโกไม่คว้าตัดไล่กูบ่เนาะไอ้เรามาอ๋องาก็เลยดิแลไม่เข้าปริยัติฉีกาแล้วงาสิกาหมดผู้หอดเนาะอ๋องากูงาอาจูตายามเป้ตะกาตะกามามางาอากูโลไม่อยากอูญาโลกูอากูจินโลပြောล่ะหมดผู้เนาะงาปู่กูก็บ่ได้ล่ะเนาะเปลี่ยนพี่รอส่งมาอย่างเสียเราอ้อว่าละไปด่าละตะเกก้องเนี่ยชินพยาโตเนี่ยสาริบลောက်เป่ตัดนี่ตัดนี่เนาะเนี่ยเสียเราเนี่ยอุปนิธิยะใต้มาฮ้อနိုင်เนี่ยตะบี้ดอรอไม่ตื่นมุเนาะเนี่ยต้อตั่วนี่นี่ตองเปียนนี่นี่แงผิวนี่นี่เสียเราเนี่ยอุปนิธิยะจองฮ้อနိုင်ตั่วรอตื่นมาเนี่ยกูอ่ะกูละชวนกล้วยทาเนี่ยก็ปอกจิมาเว้ยเนี่ยไอ้หลออ่าไอ้หลอซวยกูอ่ะเลยบ่ลงบ่าเนาะอาชิบ่าละบ่อาชิบ่าละบ่ဟုတ်ရလားအဲ့တော့အားရှိပါတဲ့ခါတော့ဒီတိုင်းပဲကြိုးစားဟာမြေကြီးတဲ့တစ်ချက်တတ်ထားတာပဲသူများတရားမတဲ့တက်တော့ထိုင်တတ်ထားနာဟာအကုန်လုံးပြရတယ်ကုန်နာတကြံရောက်ရောက်တော့ဂျန်နက်ကိုတော်တွေဘုန်းကြီးကမေးတရားဟောဖို့ကိုတော်လုံးနေတယ်ဂျန်နက်ကိုတော်တွေကုန်ကိုတဲ့ဝါကြီးတဲ့ကိုလိုက်မြေကွာနှစ်ဝါရှိသေးတာဟုတ်လိုက်မြေဂျန်နက်ကိုတော်ရာအောင်ရာအောင်ရာအောင်လာကိုရောင်းမှာဦးသိန်းအလေးရနေပြီးတော့ဘုန်းကြီးအဲ့တဲ့ဟိုမှာအိမ်ဒါပါလာလဲတော့ကြည်ပါလားတဲ့ဒီတော့ပါလာရလားဟာရတယ်ဘုရားကိုခြာရတာဘုရားတို့လုံးမဒီကပလင်ချောင်းကိုတော်ပါဆုံးနေပါပရိဒံပေးရင်တော့မရောက်မှာကတူးမအားအကြည့်နေတာဘုရားအော်မှာပလင်ချောင်းကိုတော်နာမည်ကိုရလို့ဗျာပလင်ချောင်းကိုတော်အတက်တာပဲခြာအိမ်မှာစဟောအာစဟောတော့ခြာရတာဟိုကလေယောဂီကအရင်နေနဲ့တွေ့တာလေယောဂီကအရင်နေကိုကစဟောပလင်ကစတော့ဟောတာတကြံလေပို့မောဝမြောက်ခနောင်းတော့ဟောတာတကယ်အပူချိန်ကြီးတယ်ဗျာတနိုင်းနှစ်နိုင်ဟောရတာဗျာတွေ့ကြည့်ကြောက်တူးက3နှလုံးငင်က3ဆွေးရပြန်စကိုင်းမဲ့လို့ဟောခွက်ကကိုင်းနေလူက3နေကိုင်းခန္ဓာ5ပါးကိုင်းပြီခန္ဓာ5ပါးမေ့ခန္ဓာ5ပါးခန္ဓာ5ပါးမေ့ခွေရပြန်တော့မရဘူးမေအဲဒီတိုင်းတော့မရအောင်ငါသေးတယ်ကဲရောက်တဲ့ခန္ဓာမဏ္ဍပငါကကဲသို့ရူပဲခန္ဓာဟုတ်တယ်ပန်လေအဲ့လိုကနေတက်လာရတာဟုတ်လားပန်လေအမြစေသားကတွေ့ရတော့မထင်နဲ့တော့ဟုတ်လားအမလေးခန္ဓာငါးပါးမေ့တာရုပ်ပတ်ခန္ဓာဘတော်မှမပေါ်နိုင်ပါဘူး။ဒါလို့နဲ့လိမ့်ပဲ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 နဲ့
ဟုတ်လားယောဂီတွေဒီနေရာလေးမှာယောဂီဘုရားဘေးရလေးပန်ဖို့ပန်ဖို့ရင်းနဲ့ယောဂီတွေဒါဥစဉ်ဒါရောက်လာတာပေါ့နော်ဒါခုမှ9ဝါရှိပါသေးတယ်ဟုတ်ရလားဘယ်သွားသွားခေါင်းကြီးကသွားဟောရင်ကိုကအကြီးထင်ခံရတာခေါင်းကြီးက50ရှိပြီကိုကခုမှ30ခွင့်ရှိသေးတာ34လောက်กว่าလားပေါ့ခင်ဗျားတို့ကျုပ်ကဘယ်လောက်လောက်ထင်တော့45 50လောက်ထင်တာတဲ့ကျုပ်ရင်ဝါကိုစောင့်ကန်လိုက်တယ်လို့ပါပဲညာခွန်ကြီးကတော့30 35ထင်တာတဲ့ဟုတ်တာဟုတ်သူကတေးတာဟုတ်ကောတာကကြီးတာကဘုံကြီးဆိုင်ပေါက်နေတာဟုတ်ပေါက်လားအမလေးရောက်ပြီလွယ်လာမဟုတ်ဘူးပြောမယ်ပြောမယ်မရှိတော့မရှိတော့လွယ်ခဲ့တဲ့၄နှစ်ကအိုးနိုင်ခမ်းမှာနောက်တော့ဥဒိတ်ခမ်းနဲ့တော့ဟောအော်တော့အဲ့မှာတနုမာကြီးက၄ရက်မြောက်တဲ့နေ့တည်းနောက်တော့ဥဒိတ်ကရှစ်ကိုခေါ်လာကျုပ်ကတင့်တဲ့ခေါ်လာအော်တော့အဲ့မှာတနုမာကြီးတယောက်တည်းထင်တာလေနှစ်ယောက်နှစ်ယောက်နှစ်ယောက်တယောက်တည်းထင်တာလေဟာကျုပ်ကဝေးရနေချင်းဥဒိတ်ကလည်းကျုံနဲ့ဆင်တာဟုတ်ဒါပေမဲ့ကျုပ်ကပိုချိုးတာဟုတ်လားအဲ့မှာသူကတယောက်တည်းထင်တာတယောက်တည်းထင်တဲ့ခါကျတော့အဲ့မှာကျန်ကလေးတွေပြောတာပေါ့အဲ့မှာနံပါတ်ကလေးတွေလည်းပါတာဟုတ်ဆယ်တော့ပဲလာရှင်ဝင်ချင်းဟာတော့ကြီးအဲ့လိုမဟုတ်ဘူးဒါတမားစီအရှိကိုဟောတာကဒါပါတနည်းဟောတာကဒါပါအေးငါတင်တော့တင်တာပဲတဲ့ရှစ်ကိုကျတော့လည်းလည်းမဲနေတာအမလေးတင်းနေကြတော့ဖွေးလိုက်များရောဘုဒ္ဓကာကရည်ရဲတခုခွန်းလားအဲ့ကျွန်တော်နှစ်ပါးရှိပြောတာနော်ပြန်တော့မှပြန်တော့မှပေါ့အဲ့ဒါမလုပ်တာတော့အမလေးယောဂီပြန်တော့မှအပြန်ကန်လေးနှုတ်ဆက်တဲ့အချိန်မှာအဲ့ဒါနှုတ်မကြီးကပြောတာအဲ့ချိုက်ပီတီလေးခုချိန်ကြီးပြောလို့ရှိတယ်အဲ့ကန်အချိန်ကလည်းစီတော့မယ်ဟုတ်တယ်နော်ကန်ပစ္စာဆိုင်ကြအောင်ဆိုပေါ့ယောဂီရဲ့ destination တဲ့တဏ္ဍဒိဋ္ဌိနဲ့ရှင်တဲ့ဘာသာအဲ့ဒီဒိဋ္ဌိနဲ့ရှင်တဲ့တဏ္ဍာတိရောကေရတူမလုံရဲတာဘာတခုမှမရှိဘူးဟုတ်တယ်နော်ဝိတမလောဘမလောင်လားလာလားပါဘာလဲနော်ရောကေဝိတမလောဘဖေရကောင်းလဲဖြတ်ရဲတယ်ဖေရပိုက်လဲဖြတ်ရဲတယ်ဖေလဲတန်ရဲတယ်အမေလဲတန်ရဲတယ်အဲ့ဒီဒိဋ္ဌိရဟုတ်တယ်နော်ဘာဖြစ်လို့တတ်လိုချင်လို့တတ်တာလိုချင်တာဘယ်လိုတော့တဏ္ဍာဘုံနဲ့ရှင်တာတဲ့တဏ္ဍာအဲဒါဘောပြတာဒိဋ္ဌိနဲ့ရှင်တဲ့တဏ္ဍာဒိဋ္ဌိနဲ့ရှင်တဲ့နာမဟုတ်တယ်နော်ရောက်ကြည့်လေငါသားဆယ်ရန်တော်ကြီးငါကူးရအောင်ငါသမီးဟုတ်တယ်နော်နာမီးရောက်ကြည့်လို့နင်တို့ဘလောက်ငါမီးတော့တန်တော့အောင်မှာဘာလို့ငါတို့တော့ကာယစိတ်နိုင်တော့အာလို့ရေမရှိဘူးလားရှိလားရှိပါဘူးအမကားတဲ့နဲ့မာနာဘယ်လိုနဲ့ရှင်တဲ့မာနာဒိဋ္ဌိနဲ့ရှင်တဲ့မာနာဟုတ်တယ်နော်ဘာမာနာမကားတဲ့နဲ့မာနာဒိဋ္ဌိနဲ့ရှင်တဲ့မာနအဲ့လိုမာနတွေထောင်လာတော့မာနတွေယောဂီတွေထားလို့ဒိဋ္ဌိနဲ့ရှင်တဲ့မာနကြောင့်တင်းအပဲပြန်ပြီးတော့မကြောက်လာကြဘူး။ဒါအဲ့ဒါကြောင့်ဒိဋ္ဌိနဲ့ရှင်တဲ့တဏ္ဍဒိဋ္ဌိနဲ့ရှင်တဲ့မာနငါ့လိုကာယဘယ်လိုစဉ်းစားလဲ။ငါ့လိုတိုက်ခြင်းကဘယ်လိုနေနိုင်လဲ။ဟုတ်ရလား။ဒါမျိုးတွေမာနတွေမတက်နေဘူးလားတက်နေလား။အဲအဲ့ဒါဘယ်လိုနဲ့ရှင်ထားလို့ဒိဋ္ဌိနဲ့ရှင်တာ။ဒါကမစင်ကျင်နိုင်တော့အကြာအကျိုးကိုမစင်ကျင်နိုင်ဘူး။ဟုတ်တယ်နော်။ဒါကြောင့်ယောဂအကြောင်းကျိုးဆင့်ကျင်တယ်ယောဂီတို့အော်ယုံနံအကြောင်းကျိုးဒီလိုကိုပိုင်ပိုင်နိုင်တယ်မသိတာဘူးလားသိတာမလားယုံနံကိုပိုင်ပိုင်နိုင်တယ်ပြီးတော့တက္ကရာဒိဋ္ဌိဆင့်အကြောင်းကျောင်းအကျိုးဖြစ်တယ်ဆိုတော့တန်တရားဝိဇိကိစ္စမဆင်ဘူးလားဆင့်တယ်ဒါပဲယောဂီတို့ရဲ့တိတိလေတာတတ်တယ်ကိလေသာတတ်တယ်ဆိုကိလေသာကအကုန်လုံးတတ်လို့ရတာမဟုတ်ဘူးသောတပတိမနဲ့တတ်ရမယ်ကိလေသာဟုတ်တယ်နော်တက္ကတာကမိမနဲ့တတ်ရမယ်ကိလေသာအနာကမိမနဲ့တတ်ရမယ်ကိလေသာရတ္တမနဲ့တတ်ရမယ်ကိလေသာကိလေသာရံသူကိုယောဂီရော့သွားအောင်တတ်ဟုတ်တယ်နော်ယောဂီတို့ရဲ့တွက်ကြည့်ရင်ဝိဇ္ဇာလက်အောက်တန်ဥဒိစ္စဝဇိကိစ္စသောတပတိမယံဟုတ်တယ်နော်ယောဂီတဏ္ဍာနဲ့လက်အောက်တန်ဒိဋ္ဌိနဲ့မာနဒီရံသူတွေကိလေသာရံသူတွေဘာလို့ပါတည်တာပဲဟုတ်တယ်နော်တဏ္ဍာမာနဒိဋ္ဌိဒိဋ္ဌိနဲ့မာနကိုဘာလို့တတ်ကြတယ်အနာကိုတော့ပြပိုင်တော့တက်လို့မရဘူး။ဒါပေမဲ့ရံသူကတော့မရော့တော့လားရော့သွားပြီ။ဒါပဲယောဂီတို့ရဲ့အဲ့ဒါရောယောဂီတို့ဘယ်နဲ့မမြတ်ရပြီလဲ။မရပါဘူး။မရပါနဲ့။တမီးရှိရင်တော့ယောက်ျားကြီးကတမက်တော့ရပါလေ။ဟုတ်တယ်။ကျွန်တော်မြားလေ။ဒါကိုပြောတာပါ။ဟုတ်တယ်နော်။တမီးမရောက်ရှိရင်တမက်ရတယ်။အဲ့ဘက်ကတော့ရတယ်။ဒီတော့တပတ်ဒီဘက်ကတော့ဟင်း
မတေချဘူးလို့ပြောတာခင်းအင်းလို့တခါလည်းပြန်မငင်းဘူးပေါ့ဗျာဟုတ်တယ်မို့လားယောဂီတရားနာလိုက်တာဟုတ်လိုက်တာမှန်လိုက်တာဟုတ်လားယောဂီတွေဓမ္မယောဂီဟုတ်တယ်မှန်လိုက်တာအင်းရောက်တော့ပါလို့ပြောတယ်ကြောက်သွားပြန်ပိတ်ကြရက်ပေါ့ရင်းမသိင်ခဲ့တယ်လို့ပဲဒါကြောင့်မို့ကဘာကြီးဒီဆရာမတင်ပေးလိုက်တယ်ကဘာကြီးဒီလုံးဒီကဘာကြီးဒီလုံးဒီတင်ပေးလိုက်တာပေါ့အင်းရောက်တော့ကျက်တယ်ကဘာကြီးဒီလုံးဒီကဘာကြီးဒီလုံးဒီကျက်တာမေဖြစ်သွားဟုတ်ကလေးအဲ့ဒီရှောက်တော့လေအဲ့ကွာကြီးတော့မောင်ပြားတယ်ဒီချမ်းကြီးမေချောင်းဆရာမမပါဆရာမလို့ကွာပြားတယ်လို့ပြောအဲ့ကြည့်ပါလားငါအရာကြီးဘယ်တော့လုံးတော့ကုန်မောက်ထဲမှာပေါ့ညိုက်ညိုက်တော့အဲ့မှာမအေးစင်တော့ကဘာကြီးဒီပြားဒီကွာကြီးဒီပြားဒီဆိုတာပေါ့ကျောင်းရောက်တော့လည်းမလုပ်တော့ကဘာကြီးဒီပြားဒီကွာကြီးဒီတော့ပြားတယ်ပေါ့ဆရာမဟဲ့ကလေးငါမနေ့ကတင်ပေးလိုက်တာဘာလို့တာလို့ဟုတ်အဲအင်းကမင်းမင်းအမင်းမင်းမပြောတော့ငါတင်တဲ့တိုင်းဆိုတော့ကွာကြီးဒီเจ้ามาเอ็งมาเจ้าอีโดเลยเอาเด้อเนาะอ๋อเอาเด้อตนามานาจริงๆเอาเด้อตนามานาได้โอ้งามาป่านูละงาตางาตะมีงาปิสิงเอาโอ้อาอัตตนิยะนะอ๋องาสว่าตะกายะได้โอ้บ่มาหมอกกูเด้ออ่ามาเลยล่ะเว้ยเอาเด้อเนาะเอ็งเลยยกไปยกมาลงไปว่าจีดิကလေးတပါထုံးပါစဉ်းစားနော်အဲ့တော့ယောဂီတို့ရေဒီခန္ဓာပေါ်မှာဘာလို့မှာတော့မြန်မရောက်လာရောမှာလားဟောအဲ့တော့ယောဂီတို့ရေဒီအာယတနာအာယတနာကိုမှီပြီးတော့ယောဂီတို့ဟာဒီပပ္ပေစတရား3ပါးတန္တရာမချဲဘူးလားချဲလားဟောအဲ့တော့ဒီပပ္ပေစတရားယောဂီတွေ3ပါးမချဲနိုင်အောင်ယောဂီတွေဘယ်ပေါ်မှာညာရောမှာတော့မြင်စိတ်ကလေးကနေစာတိလိုက်တာကမက်တာမြင်စိတ်လို့ပေါ်ရင်ခန္ဓာဘဏ္ဍပါအမှန်ကျေကျုံလိုက်ကဘာလဲပါမြင်စိတ်လို့ပေါ်ရင်ခန္ဓာဘဏ္ဍပါအမှန်ကျေကျုံလိုက်ကဘာလဲပါယုတ်နေအယုတ်နံခန္ဓာ၅ပါးမြင်စိတ်တစ်ခါတည်းမပေါ်လားပေါ်လားအမှန်မြင်စိတ်ကလေးရောခန္ဓာ၅ပါးယုတ်နံ၅ပါးကယောဂီတွေဘာလို့အရှိတ်ဟုတ်တယ်နော်အော်မြင်စိတ်ကလေးပါလားလို့တိလိုက်တာကအဲယောဂီတွေရှုခံနဲ့တော့ယောဂီအဲ့တော့ဟောကြားသိကလေးပါလားကြားသိကလေးကလည်းခန္ဓာဘယ်နှပါအာချင်းချင်းလိုက်တော့ဗာနဲ့ပါဟုတ်ပါဘူးအော်ယောဂီရဲ့အဲ့ဒါရောခုနကသင်္ခတပရမတ်ယောဂီရဲ့မြင်တဲ့အချိန်တုန်းကတော့လောကီမက်ကင်ဝါမက်၅ပါအဲ့ဒါခန္ဓာမှာမြင်တုန်းကမှန်တယ်တဲ့ခန္ဓာ၅ပါးပေါ်မှာဘာလို့တာလဲမြင်တဲ့အချိန်တုန်းကတော့မမှန်ဘူးလားမှန်နေလားယောဂီအဲ့ဒီအာယတန၆ပါးကိုခေါ်ပြီဆိုရင်တဲ့ယောဂီပရမတ်ဒါကြောင့်ဆရာတော်ကြီးကဖြစ်ပျက်တမြတင်္ခါရဒုက္ခသစ္စာမဖြစ်ပျက်မှုတွင်သာပေါင်းမည်ခင်မည်သူရမယုံနံအလုံးဤလဲဆုံးချုပ်ဆုံးနိဗ္ဗာန်မှာချုပ်ဆုံးကိုနိဗ္ဗာန်တဝင်းဤမြင်မှုမှာသစ္စာဘယ်နှပါဘုရားဟုတ်တယ်နော်ယောဂီတွေခုနကပြောတဲ့အချိန်တုန်းကတော့ယောဂီတွေသင်္ခတပရမတ်ကိုပဲယောဂီလောကီမဲ့နဲ့မြင်တာကိုအဲ့တော့ဆရာရဲ့ဖြစ်ပြည့်မြင်ဖြစ်ပြည့်မုံဖြစ်ပြည့်ဆုံးဟုတ်တယ်နော်ဘာလဲတော့ဖြစ်ပြည့်မြင်ဖြစ်ပြည့်မုံဖြစ်ပြည့်ဆုံးယောဂီရဲ့ဖြစ်ပြည့်မြင်ဖြစ်ပြည့်မုံတာကသင်္ခတပရမတ်ကိုဘာလို့လဲမြင်တာဒါပဲဟုတ်တယ်နော်ဖြစ်ပြည့်ကိုဆုံးတာကအသင်္ခတပရမတ်ကိုနိဗ္ဗာန်မျက်မှောက်မပြူလားပြူလားဖြစ်ပြည့်မြင်မှာကလည်းဘယ်နဲ့နေရာမြင်မှာလဲဟုတ်ပါဘူး။ပြက်မုံမှာကလည်းဘယ်နဲ့နေရလဲ။ဟုတ်ပါဘူး။ပြက်ဆုံးတာကလည်းဘယ်နေရာဆုံးတာလဲ။ဟုတ်ပါဘူး။အားကိုပြောပြတာ။ခန္ဓာ၅ပါးပြောခဲ့စဉ်တုန်းကတော့တင်ခတပရမတ်၃ပါး။အာယတနာ၁၂ပါးကိုယောဂီတို့ရေပြောခဲ့ပြီဆိုရင်ပရမတ်ထတရားလား၄ပါးတော့ပေါ့လားပါလား။ဟောနိဗ္ဗာန်ကိုမျက်မှောက်ပြုမှာကလည်းအဲ့ဒီ၆နေရာပဲ။ဟုတ်တယ်နော်။တန်တရာကိုဖြတ်မှာကလည်းအဲ့ဒီ၆နေရာတန္တရာကိုစက်မှာကလည်းဟာဒီ6နေရာဟာဒီခန္ဓာပေါ်ရာကိုနောက်ကဘာနဲ့လဲရမှာလို့ဟုတ်တယ်ပရမတ်ခန္ဓာပေါ်မှာဉာဏ်ရောက်နေတဲ့ချိန်ယောဂိဒိဋ္ဌိဖြစ်ခွင့်ရှိလားရှိပါဘူးဒိဋ္ဌိဖြစ်ခွင့်ရှိလားလို့မေးတာနော်ဒိဋ္ဌိပြုတ်သွားပြီလို့ပြောတာမဟုတ်ဘူးစကားလေးတလုံးတလုံးအမှန်တကယ်ကြောက်စရာပေါ့လေဒိဋ္ဌိဖြစ်ခွင့်မရှိဘူးလို့ပြောတာသင်္ခတပရမတ်ခန္ဓာပေါ်မှာယောဂိနောက်ကရှုဉာဏ်ရောက်နေတဲ့အချိန်မှာဒိဋ္ဌိဖြစ်ခွင့်မရှိဘူးဟုတ်တယ်နော်ဘာဖြစ်ခွင့်မရှိတော့ဒိဋ္ဌိပြုတ်ပြီလို့ပြောတာဟုတ်ရဲ့လားဘာဖြစ်ခွင့်မရှိတော့ဒိဋ္ဌိမြင်စိတ်ကလေးကနေစာတိလိုက်တာကမက်တာတိသွားတာကမှတ်ပင်စာတစ်ဖြစ်ချင်းနဲ့ကိလေသာမဝေးတော့လားဝေးသွားတယ်ဒါပဲဖြစ်ပြမြင်နေဖြစ်ပြဒီစိတ်လေးယောဂီကိ
လေတာပမေသာတရားတဏှာချင်းမဲ့တရားကမလုံးရတော့ဝိလေပဲယောကင်အဲ့ဟောဘယ်ပေါ်မှာညာရောက်ရမှာတော့နာကဘာတစ္စာဒုက္ခတစ္စာပြီးတဲ့ဉာဏ်ကမင်္ဂတစ္စာယောဂီတွေဒုက္ခတစ္စာကိုဘယ်သူကမြင်တာမင်္ဂတစ္စာအဲ့ဒါသမုဒိယတစ္စာကိုလည်းဘယ်သူကပယ်ရလဲမင်္ဂတစ္စာဝိရောဓတစ္စာကိုလည်းဘယ်သူကမျက်မှောက်ပြုရလဲမင်္ဂတစ္စာအဲဧကာယနောယံဘိက္ခဝေမကောတတ္ထာနာဝိတုဒ္ဓိယဝိတုဒ္ဓိစင်ကြယ်ဖို့ပထမမဲ့ရမယ်ဆိုရင်ဘာစင်ကြယ်ရမှာဒေတိနဲ့ဒီတိကိစ္စစင်ကြယ်ဖို့ဆိုရင်ဧကာယနတဲ့ဂျောင်းတဲ့တော့ဟုတ်တယ်နော်မက်ခောမက်ကင်ဆိုတာလက်ဧကာယနဆိုတာဂျောင်းတဲ့တော့မက်ကင်ဆိုတာဘာလို့လက်အဲ့ဒီမက်ကင်ရှစ်ပါးသာဒေတာလည်းရောက်ကေဒုက္ခကိုလည်းပိုင်းခြားပြီးသိမယ်သမုဒိယတစ္စာကိုလည်းပယ်မယ်ဒီရတ္တစာကိုလည်းမြတ်မောက်ပြုပါမှာဗျာဟုတ်ရလားအဲ့ဒါအကြောင်းကိုရောက်ကြကြိုက်ရာရွေးချယ်ကံလန်းဆံလန်းကတော့ဩနာတိလန်းရောက်ကြတဲ့ဉဏ်လန်းကတော့ဩနာတိလွရလန်းဒါကြောင့်ရောက်ကြကြိုက်ရာရွေးချယ်ကံလန်းကြိုက်တဲ့လန်းကိုရွေးပြီးတော့ကြင်ကြံကြုတ်ကိုပွားများအားထုတ်ကြပါလို့တိုက်ပွင့်ရတဲ့ကုသင်ဟောတဲ့ကြိုက်ရာရွေးချယ်လန်းတော့ကအိမာတင်တော့ကြအောင်လို့အာလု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 အ